ตามไม่ยิงหรอกล่ะยิงมาเด้ดิโลเนี่ยน่ะแม้ไม่เอี้ยจังหรอกล่ะเอี้ยจังมาเด้อ่ะเอี้ยจังแม้บ่ตั้วจ๋าออกมาหรอกอ่าดิโลนี่ยุ้งเนี่ยไม่ปิดกูล็อกไอ้ลุ้มหยอกกูหลูดิเด้กูเดี่ยวแท้เอี้ยจังนี่โลไม่ผิดกูกูเดี่ยวแท้ก้าวหญ่านี่โลไม่ผิดกูตาลุเนี่ยแม้กว่าเบ้มาตั้วมานี่บ่าเนี่ยงารุดิมางาเนี่ยอยู่ๆเสียไปลุ้มปิ๊ดแม้เตียปะนี่บ่าถ้าสิแม้ก้าวหน้าพี่บ่อ่าบ่ลุบบ่าเน
ตัวเนี่ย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 เนี
ကြွေးကြတဲ့ဒီဒီတော့ပဲစားတော့မယ်သူစားဒီပြပြကကြွေးကြတဲ့ဒီဒီတော့တခါတော့ကျတော့ကျော်လိုက်တာကနတ်လက်လမ်းမီအတွင်းမှာကြွေးကြတဲ့ဒီဒီမှာပဲငါစားတော့မယ်ငါလက်လမ်းတွေလက်တကားကကြွေးကြတယ်အမြင်မကဒီဒီဆိုငါစားတော့နောက်ကြလက်တကားတော့ဘယ်လိုမကန်းတော့ကိုယ်ရင်ခွေနဲ့တဲ့တဲ့ကြွေးကြတဲ့ဒီဒီမှာစားတော့မယ်လို့ဆိုတော့လေးတက်ထားတော့ငါပြီးဘောလို့ပြောရမှာပေါ့သူ့ရင်ခွေနဲ့ဒီဒီက
อายุบาจารย์ทรงแล้วอายุบาจารย์ทรงแล้วตัวอยู่ไว้เตียนน่ะบ่อายุบาสุดายกกูม้งน่ะเนี่ยยกกูม้งน่ะสุดาดิซ้าไว้ตอกอย่างนี้สุดาเลยยกดิสิดิเว้ยยกดิสิดิสุดาเลยฐานะดูม้งน่ะบ่ไอ้ม้งเนี่ยถ้าจะรอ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 ฐานะดูม้งน่ะบ่ไอ้ม้งเนี่ยถ
ဒီကြောင့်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 ဒီကြောင့
တင်းမြတ်မယ်နဲ့တူတယ်အသက်ညိုလူမျိုးလို့လည်းရှိတယ်အတဝါလူမျိုးလို့လည်းရှိတယ်အသက်ဖြူလူမျိုးလို့လည်းရှိတယ်အသက်မဲလူမျိုးလို့လည်းရှိတယ်အသက်နေလူမျိုးလို့လည်းရှိတယ်လို့ပြောရမှာပေါ့ဟိုအမေရိကန်ရဲ့အိန္ဒိယနေစေအသက်နေနောက်ဟိုတောင်အာဖရိကတိုက်ကလူမျိုးတွေဆိုချင်းအသက်မဲတွေလို့ပြောရမှာပေါ့နောက်ဥရောပလူမျိုးတွေဆိုအသက်ဖြူတွေပေါ့ဒါတရုတ်တွေတို့ဂျပန်တွေတို့ဆိုရင်အတဝါတွေလို့ပြောရမှာပေါ့ကျုပ်တို့ဒီအစ်တော်အားကြလူတွေဆိုတော့အတညူတွေလို့ပြောရမယ်နဲ့တူတယ်အဲ့တော့အိန္ဒိယကတကယ်ကြတော့အတမဲနဲ့အတဖြူနှစ်ခုပဲရှိတယ်လို့သိရတယ်အတဝါရှိတယ်လို့မသိရဘူးနောက်မွန်ဂိုတွေဝင်လာတဲ့အပိုင်းကြမှာဒီမွန်ဂိုတွေကနေပြီးတော့မွန်ဂိုအနယ်ဖြစ်တဲ့အိန္ဒိယသားတွေကအတဝါတွေဖြစ်တာပေါ့ဒါပေမဲ့ကျုပ်တို့ဘုရားရဲ့ယုတ်ကအတဝါယုတ်လို့ပြောကြတယ်အပြောနေတော့ဒါတော့ဟုတ်လားမဟုတ်လားမသိဘူးပေါ့ဓမ္မနဲ့လည်းသိမှသတ်ဆိုင်တာဖြစ်တဲ့အတွက်ဒါတော့သိမှသိစစ်နေကြပါတော့ဆိုနေပြောအောင်အဲအဲ့လိုနဲ့ကျွတ်တို့ဗျာအတဝါတဲ့ဖြူအောင်ချင်းရှိတဲ့အသားတဲ့သူတရားကျင့်လိုက်တာအသာမစားတဲ့တရားကျင့်တော့အာရချိုးတဲ့သွားပြီဆိုတော့အသားကမဲ၆လိုက်လာသူအသက်နဲ့၆ဖြစ်သွားပြီပေါ့ဗျာဒါအသက်နဲ့၆ဖြစ်ပြီလူအနေထားကလည်းပိတ်တာရို့တကယ်လို့မှတ်တတ်ထားလိုက်လို့ရှိရင်ရှေ့ဟာထိုးလဲသွားတယ်အဲတကယ်လို့သူ့ခြေထောက်ကိုပုတ်ကြည့်လိုက်မယ်ဆိုရင်ခြေစလုံးမွေးတွေအကုန်ကျုပ်ပုံပဲလို့ပြောဆိုတယ်ပိုင်းကြံကြည့်လိုက်မယ်ဆိုလို့ရှိရင်နောက်ကျောစမ်းမိတယ်လို့ပြောဆိုရတာအဲဒီလောက်ကြည့်အောင်ကိုကျွတ်တို့ဖျားလည်းပဲအချိန်ကြီးထိုးသွားပြီဘာဖြစ်လို့အချိန်ကြီးထိုးတာဆိုတော့သူကအိုက်ပတ်တံကိုပွားများနေတယ်သူကအိုက်ပတ်တံပွားများတဲ့သူကတော့ရုပ်တွေကိုသူဟုတ်ဒီပတ်တိအရေးထားပြီးတော့မပြီးဝဲတော့အဲဒီလိုမပြီးဝဲတဲ့အခါကျအဲဒီလိုပဲဖြစ်တာပေါ့လို့ပြောရမှာပေါ့ဗျာအဲဒီလိုနဲ့နောက်ဆုံးပိတ်တော့သူဟာတည်တော့အဲဒီလိုကြင့်နေတဲ့ကာလလည်း6နှစ်တောင်ကြာသွားပြီသူတည်တော့မယ်အဲသူတည်တော့မှဖြစ်တဲ့အတွက်သူစဉ်းစားတယ်အင်းငါတော့တောထဲမှာလာတယ်ထွက်လာတယ်ဒီနန်းစည်းစိမ်တွေကိုစွန့်ပြီးတောထဲထွက်လာဒီတောထဲထွက်လာတာတည်ဖို့လားလို့ဆိုရင်မဟုတ်ဘူးတည်ခြင်းလို့လာတာမဟုတ်ဘူးလူတွေအတွက်စနစ်မှန်ဖြစ်တဲ့တရားဓမ္မကိုရှာဖွေဖို့ရန်အတွက်ငါထွက်လာတယ်အဲအခုတရားမှန်ရှာဖွေတာဟာနောက်ဆုံးပိတ်ကြညားတာကတော့တရားမှန်နဲ့ညားတာမဟုတ်ဘူးနဲ့တည်တာနဲ့ညားနေမယ်ဆိုရင်ငါရှုံးပါအဲ့တော့ငါဒီတိုင်းကတော့လုံးလုံးမကြိုက်ဘူးကျင်အောင်ပါဆိုပြီးတော့သူတရားကိုသူလက်လျှော့လာလက်မြောက်သူတရားကိုလက်ကျော်ပြီးတရားမကျင့်တော့ဘူးတက်တာတလူလေးနေတက်တာတလူလေးနေတော့မှသူ
nen nen sa chin sai taw chin sai kle le paw da da bo bya ai ba san ko tu shao lai pyo lun lun yin no lun lun ne a ya tin lun na phit bi pyat lai ne yot lun yin le yot lun na ha pat ma phit de lo tin lun yin le tin lun na ha pyat da phit de ai lo so lo nga khu tin lun ni bi tamma thina si sai ne ni dong ga yot ni de aku don na tet la de kha ja lo na tin ni de ai lo phit de twe da nga a le lat ta khu lo pyan pi lo ဒီကြောင်မှာကြိုက်ပါပဲဆိုတော့သူအဲ့ဒီတင်းလွန်းတဲ့အကျင့်ကိုဖြတ်လိုက်အဲ့ဒီတင်းလွန်းတဲ့အကျင့်ဖြတ်ပြလိုက်တဲ့အခါကျတော့သူရုပ်မုန်းတဲ့အကျင့်ကိုချော့ပြလိုက်တဲ့အခါကျတော့နည်းနည်းစားချင်စိတ်တောက်ချင်စိတ်ကလေးပေါက်လာအဲ့ဒါလိုပဲဓမ္မရီကလေးတောက်ရာကူကလေးတောက်ပေါ့လေတပြည့်တည်းတပြည့်ပြည့်နဲ့သူအားမွေးလိုက်တာနောက်လမ်းကလေးပါပြီးချော့နိုင်တဲ့အဖြစ်ရောက်လာအဲ့ဒီချော့နိုင်တဲ့အဖြစ်လောက်ရောက်တဲ့အဖြစ်ဖြစ်လဲအချိန်တော့နည်းနည်းကြာပါပေါ့သူတရားမကျင့်တာကိုသူပြုစုလုပ်ကျွေးနေတဲ့ပြင်စားဝဲကြီးငါဘူးသူကသိတယ်ဒါလေးလည်းအတော်ပိုင်းတော့မပြောခဲ့ရဘူးသူတယောက်တည်းအဲ့လိုထွက်လာတဲ့အခါကျတော့သူအပေါင်းအယောင်၅ယောက်ဖြစ်တယ်ဒီသားယောက်ကြီး၅ဦးဆိုတဲ့ပုံကသူအလုတ်ကျေးပြုတ်ပြီးနေရတယ်အခုသူတရားမကျင့်တော့ဘူးလို့ဆိုတဲ့အခါကျဒီသားယောက်ကြီး၅ဦးကလည်းတဲသူ့ကိုမလုတ်ကျေးကျင်ကြတော့သူကလည်းဘာဖြစ်တယ်လဲလို့ဆိုတော့တော်တော်လေးကိုကိုကိုအားလေးမွေးလို့အားလေးဖြစ်လာပြီလို့ဆိုတဲ့အခါကျသုံးခံထက်တော့လာပြန်သူကလည်းသူတော့ကလည်းပဲနည်းနည်းယွာနေတော့ဏီးပုံရတယ်ဗျသိနာဆိုတဲ့ဏီကုန်းယွာကြီးကိုသွားပြီးသုံးခံတယ်လို့ပြောတယ်ဆုံးခံတဲ့အခါကျတော့ဟိုအဲ့ဒီဒေနာဆိုတဲ့ညီဟုံးရွာကြီးကိုပိုင်ဆိုင်တဲ့ရှင်မင်းကဗိဝိဒါရဖြစ်တယ်။ရာဇယုတ်ကြီးတဲ့ဟာကိုဒီတိုင်းဒီမျိုးလေးရတယ်။အဲ့ဒီရွာလေးကရာဇယုတ်ကြီးတဲ့ဟာဆိုတော့ရာဇယုတ်ရဲ့ရှင်မင်းကလာတယ်။လာတဲ့အခါကျတော့သူ့ကိုမြင်တဲ့အခါကျတော့အာဒီကလေးကငငယ်ရွယ်ရွယ်နဲ့ယတိယဟန်လုပ်တယ်။ခေါ်သမောင်ဒီကလေးကိုငါကြည့်ချင်ပါတယ်ဆိုတော့အဲ့ဒီလိုပဲသိဒ္ဓတ္ထကိုခေါ်တာပေါ့။ခေါ်တဲ့အခါကျသိဒ္ဓတ္ထနဲ့တွေ့တဲ့အခါကျသိဒ္ဓတ္ထရဲ့အဲယုဟန်တန်ကချစ်ဖွဲ့ခင်ဖွဲ့ရှိနေကိုရပါတယ်အဲ့လိုရှိနေတော့မင်းကွာပေါ့ဒီလိုငငယ်ရွယ်ရွယ်နဲ့ဒါရမ်းလုပ်တယ်ဆိုတာမင်းလက်ကပင်မမှာတယ်ပေါ့ရမ်းလုပ်တယ်ဆိုတာအတက်ကြီးမှလုပ်ကြတာပဲပေါ့သဘင်တွေလည်းဖြူမှသွားတွေလည်းကျိုးမှအေးတွေလည်းတွန့်မှဒါလုပ်ကြတာမင်းကတော့အခုဒါရတိရမ်းလုပ်နေတယ်လို့ဆိုတော့မင်းအခုမလုပ်ပါနဲ့ဟုတ်လားပေါ့ငါတိုင်းပြည်မှာလာပြီးဝန်ထမ်းမှလားပေါ့နောက်ဆုံးမိကွာငါမင်းကိုတိုင်းပြည်ရဲ့တဝက်ပေးမယ်ပေါ့ပြောမဆိုတော့အေဂျင်မင်းရာဘူးမင်းကိုငါခန့်တယ်လုံမလားလို့ဆိုတဲ့အခါကျတော့အာသူမလုံနိုင်ပါဘူးလို့သူညင်းနေတယ်အဲ့ဒါလို့ညင်းနေတာလည်းပဲခုနပြည်သားကြီးငါဦးတို့လည်းကြားမှာပေါ့ပြည်သားကြီးငါဦးတို့ကဘယ်လိုစဉ်းစားလဲလို့ဆိုတော့အင်းသိတတ်တာကတော့တရားမကျင့်တော့ဘူးတရားမကျင့်တော့တဲ့အတွက်သူတရားလည်းရမှာမဟုတ်တော့ဘူးအဲ့တော့သူ့ကိုငါတို့ကပြုစုလုံကျွေးနေလည်းပဲသူ့စီကနေပြီးတော့နှုတ်သက်ခံပြီးဘာမှတော့ဆိုရမှာမဟုတ်ဘူးအဲ့လိုဆိုတော့သူ့ကိုတော့ပြန်တို့ကြောခန်းပြီးသွားကြတော့သူတို့ကတို့ပဲရှားကြတော့သူတို့ကတို့ပဲကျင့်ကြတော့သူဆိုပြီးတော့သူတို့တိုင်မြင်ကြတဲ့သိတတ်တာမရှိခဲ့ဘူးတိုင်မြင်ပြီးတော့နောက်ဆုံးမိတ်တော့သူ့ကိုကြောခန်းပြီးထွက်သွားကြဒီတော့ထဲမှာတဏှာစခန်းခွဲသွားတာတော့မကဘူးတောကိုပြောင်းသွားကြတယ်ဗျာမိုင်းတရားတော်ဝေးတဲ့နေရာမှာမိကတာဟုတ်လို့ဆိုတဲ့တောကြီးရဲ့တောဘက်ကြီးကိုသူတို့ထွက်သွားကြအဲ့တောဘက်ကြီးထွက်သွားတဲ့အခါကျတော့သိတတ်တာထွက်ခါအနေကြမ်းလာတဲ့အခါကျမရှိတော့သူ့အလုပ်ချင်းပြုစုတဲ့သူ့ရဲ့တရင်သုံးပေါ်တွေမရှိတော့တယောက်တည်းဖြစ်တယ်။အေးတယောက်တည်းဖြစ်လည်းဖြစ်မနေတော့ကွာပေါ့သူကလည်းပဲ။ငါသူတို့ကြိုက်တဲ့တရားတော့အာမထုတ်တော့ဘူးပေါ့။အဲ့ဒီတရားတော့သူတို့ကမတိသေးဘဲငါတိပြီ။တကယ်တော့ဒုက္ခပဲရောက်တယ်ကွာ။ဆန္ဒဒုက္ခမရဘူး။အဲ့တော့အဲ့ဒီတရားတော့ငါမလုပ်တော့ဘူးဆိုသူကနေပြီးတော့ကဲသူတို့မရှိလဲငါငါပဲနေရမှာပေါ့ဆိုသူလည်းပဲအဲ့ဒီနီးပါးညောင်ဝင်တစ်ပင်းအောင်ပါပဲနေလိုက်တယ်ပေါ့။အဲ့ဒီညောင်ဝင်ကြီးတစ်ပင်းကလည်းအင်ဗဒန်ကြီးကြီးဟေးဟေးနဲ့တူပါတယ်။အဲ့ဒါကြီးအောင်ပါပဲတူနေလိုက်တဲ့အခါကျတော့အဲ့ဒီညောင်ဝင်ကြီးအကြီးကြီးကိုအဲ့ဒီရွာသူမတယောက်ကသာစုပန်တယ်ဆိုတော့ရှင်းခါတော့လူတွေကလည်းတစ်ပင်ကြီးကြီးတွေကိုကိုသားသမီးရလုံမှုနဲ့စုပန်တာလည်းတစ်ပင်နဲ့ဒီတော့သာစုပန်တဲ့အလေးထားရှိပုံရပါတယ်သာစုပန်တယ်လေသာစုပန်တော့လေအကြောင်းအားလျောက်သွားနေမှာပေါ့လေညောင်ဝင်ကတော့သားတော့ဘယ်လိုလုပ်ပေးနိုင်မှာလဲပေါ့အဲသူသားလေးမွေးဖွားတယ်သားလေးမွေးဖွားတော့လေဒီမျိုးသမီးကကျေးဇူးတင်တာပေါ့လေဒီညောင်ဝင်ကြီးရဲ့ရုပ်ကစုနတ်ကပဲသူ့ကိုတားရအောင်စုပေးလိုက်လို့ဒါသူဖြင့်တားရပေးတယ်ဆိုပြီးတော့ဒီညောင်ဝင်ကြီးကိုသူကလာပြီးတော့ပူဇော်တယ်အဲ့တော့သူသားလဲတော်တော်ကြီးနေပါပြီအဲ့ဒီချိန်ကျမှဒါသူကဒီရွာမှာမနေတော့ဒီရွာမှာမနေဘဲနဲ့ဟိုးအဝေးကြီးဗာရဏတိဆိုတဲ့ဒီမိုက်တရားလာဝေးတဲ့တိုက်ပြည်ကိုသူတွားပြီးတော့လင်းအောင်ကြားနဲ့အိမ်ဆောင်ကြားအဲ့သူ့ရွာနာအဲ့ညောင်ဝင်ကြီးဒီမှာသူကတားစုပန်ခဲ့တာပါမင်းပြီးသူ့ရွာရောက်ခိုက်မှာသူရဲ့နှစ်ပတ်လည်တော့ဘာလို့ဖြစ်ဖြစ်မှာပေါ့လေဒီညောင်မင်းကြီးကိုလာပြီးတခါလာရုပ်ကစိုးကြီးကိုတော့ပြန်ပူဇော်မယ်ဆိုပြီးတော့သူကနှုတ်ဒီမင်းနေချက်လာပြီးတော့ဒီညောင်မင်းကြီးကိုပူဇော်လာတယ်တဲ့
ကျွန်တော်ကြည့်တော့ဒီဘုဂုတရားကတော့အေကန္တဒီညောင်မင်းကြီးအောက်မှာရှိနေတာတိတ်တထားရှိတယ်။အဲမနဲ့ဝီလီဝီလီမိုးလုံးမောင်တောင်ဖြစ်မှာပေါ့လေ။မိုးလုံးမောင်တောင်ဖြစ်တော့ညောင်မင်းကြီးကိုပူတော်မဲ့လာတဲ့အမျိုးသမီးကဒါသွားတွေ့တာဘာတွေ့လို့ဆိုတော့အာညောင်မင်းကြီးအောက်မှာပုဂုတရားရှိတယ်ဒီပုဂုတရားကတော့အေကန္တဒီညောင်မင်းစောင့်နေယုဂုဒုနတ်ကြီးပဲဖြစ်လိမ့်မယ်ပေါ့။ ရုပ်ကုသနတ်ကြီးကငါရဲ့ဘူးတော်ခံဖို့ငါ့ကိုချင်းမြောက်ပြန်တယ်သူကိုယ်တိုင်ကိုထင်ပြပြီးတော့အာအလူကိုခံတော့တာပဲပေါ့အဲ့တော့ဒါငါတော့ကံကောင်းတာပဲဒီကုသတို့ပြင်ငါလူမှပဲဆိုတော့တိတ္တထာကိုတိတ္တထာအဖြစ်နဲ့လူခဲ့တာမဟုတ်ဘူးတော့ယုတ်ကုသအဖြစ်နဲ့လူခဲ့တာဒါလေတိတ္တထာလည်းငါလူလာမှမဟုတ်ပဲလက်မခံဘူးလို့မရှိဘူးဘယ်သူကလူလူဘာကြီးမှတ်ချက်နဲ့လူလူလူလာတော့လက်ခံရမှာပဲ
tuan lepas dore mana ni habis lor, susu sahaja tahu ni apa bo. Enam ni tu, eri no demi ni jarak kerja, mana elen ni tu sahaja. Pernah loko ni lelu lor, hulam hulam ramu tu sahaja biar madam madam maya jawab tu. Lihat ni kau loko ni lebih orang kata. Enam orang yang terima saya no, pernah loko yang sahaja dalam tu. Jadi orang ni lewa, ye tu habis sahaja lor. Lihat ni kau loko kau bawa, tuh ni jualan pun kau marah. Lalu tuh ni jualan tu, wah dua ramai. Ara ye tu habis sahaja, nak dini dini ni yo yo dah lalu, lalu ni saya lalu pergi jalan, ah mesti buah tu dah. Ye tu lalu jauh, ye tu yang lalu kan yo yo dah lalu juga. Ara jodoh ni dah dah, lalu ni ni pulau jira dah sah lalu. Di depan ni, nur depan ni, ada orang jira sah lalu juga. Ah jodoh gudul lewe, ah dari bi biro, ada kau nama bod ni lalu terlalu banyak. Tapi kau di depan kau ni sah lalu, cuma sikit lagi ada jira lalu jodoh lantang lada dah ya. Ada lalu lantang lada cuma, di depan ni sah biu biro dekat ada jemu coba ya. Ari nama le nirizral se yinyunyulin si ni le mesti khusyir dia. Ari yinyunyulin si ni le mesti kelihatan nama nirizrabo. Ari nirizral tu apa dia dekara yecho? Yecho bila kajaloh? Ke ngarohnya, cina me ngadia tu kujen me. Ari dia tu kujen le, kamera tu me yai no ke dini a nama tuaroh, macuiroh, macam dia we cina tu yo. Tu area ni bi, mira ni bi, jangan lah bi, jauh bi ni depan dia tu cengkak dek ajaroh, ni aik tu macam dia ni tu yo. Si ni aik tu macam dia ni bi, ni aik sih sok tu, tu kan lah. Orang kalau ni aik sih sok bela yang tu barai, ni aik sih sok tu kan lah ni tu. Ni aik sih sok tu kan lah ni tu, ni jauh bi aku siang kena lah, siang kena lah tu, ni aik ni pi dua lah tu, jauh mah bo. Aku jauh tu bah. Di belas hari di hari kian dah dilupa ya. Alunnya diubah tu kian dia bikin lagi mabo. Atau naunina dia tu bikin ada ramah buka. Air kian ada aku jodoh korai kaca ramah belian lu jodoh korai ya. Aku jodoh di belas hari di kian ada sebab di kian lewe belian mabe. Tapi lu kian kian dah mesin le di kian le belian mabe. Tapi lu wood ku kian dah mesin le di wood ku alwe. Belian mana? Lu tu jawab. Belian sura sekarang, oh, semasa itu lu jual, tempi je muda. Belian sura kan corong ni ni ni. Eh, atau bayar ada gigi, kahwin ada beri, atau bayar ada tak gigi. Eh, lu jual time gua jual gua mah belian lu, tiada jalan ya. Tapi lo, eh, lu jual tiba mau gua. Di mana dia gua cakap dia bikin ada di belian, belian mana? Lu, lu sura apa dah? Eh, lu jual belian, oh, nama beri kan jero. Apa rasida belian lu, lu beri. Apa rasida belajar, apa rasida ayeh, apa ayeh, rida ayeh lu. Sekarang tu lu bawa nara, asura dami nara, para asura lewe tu aku berdarah bokeku. Rida asura awna, rida awne asura aku, para asura bokeku itu kuda bawa nado, para rida lu jadi show nih tu. Rida awne asura aku, para dami lagi asura, para rida tu show nih. Apa rasida tu show nama aku lu tu. Selalu ada show nih belian bo, show makan ada belian lu terus selalu ada bo. Mian kian thay ni leh ni apa ya? Berdua ni labi lo mian ya febi ngani melu lalu bapa lembo. Adilus lo leh tu ame cung nai ne belian lo dilu jawa mabo. Adilu cik agak ni lo pita zaman. No abra kita belian sahju belian ni. Dekade tercene si daun mian ne tercene si daun kere ne saya lo jawu ni zaman. Adilu jawu thara leh ne pihai jalu dilu jawa. Ama ni lo mian kian thara belian me. Mian kian thara belian lo abra kita belian lo suro. Tiblen wo berdua mah lama lu naik nafsi dekwe, tapi lu mah cium makan ada belen si dekwe, apa lagi dah belen lu jauh, jodoh dana sabjau awang, jodoh dojang ni dojang ni ni lo, dojang lewen negu dojang kau uya, ayuana mah, mega baby tu ada kerja, me walewen media udah mulai lah, jodoh media udah mulai lah, jodoh mega, si tu ada kerja.
tu demi beda bisro, tu demi ada macam siro, tu berdua macam siro, ni je dia jodoh macam siro lah siro, tu leh berdua sama sama macam siro macam apa, jodoh mana mau nama ni awak ni, dia juga yang mau mana lah siro, jodoh ah, jodoh pun ni siro, ngah sama sama boh siro, ngah tu yuana tu abis tu dua jam lebih jam sah ni ya mah siro, yuana tu abis dua jam lebih jam sah kai, tengah jenis ni ubah sah kai mana? Tengah jenis ni kalau jam lebih jam tu panjang bija, hari ni aman nanti mukwa siro, lu dia caw tu caw jari lah. Di cawju cawju ada doa ni dek aja lah, tu bilang lepas apa macam tu, sejauh ni pun ni dia macam ni. Karena kita orang ni dekuk sama, sejauh ni pun ni dia punya, aku aku kai biri kala, dia cawang ni cawang sah kai. Karena eh dia cawang ni ni eh sejauh ni pun ni aku ye juga ni ni ada apa ya? Ni ni ye ni, kalau ni ni dek aja lah, aku tu ni sebila tali biji naro, di tu ni sebila berali biji naro sih, aku ye lekar biau, aku beri ni ni dek, aku jangan panah mekorai lu salah le, biau masih asal, ngajau nama belum meja merau, biar tena ni le pola, ngajau nama belum meja merau, biar tena pola, ngajau nama kau kau ni le payu mah beri sudah senar le dek ama, ngajau alu, tetang jiwa ni sih alu, tetang jiwa ni alu, ayam masih ulu, ayam masih lo, ayam masih ulu, ayam masih ni dek, ngajau lu biau yang kau mah beri kok. ไอ้ก้าวมีสุดยอดแต่ชาติสายลูกเชียนสายปีตอนนั้นกูเอากันเล็กกูเจอเลยเด็กขมาไอ้ยืมมาจุยโตเจ้าชิญญาณาบ่เนี่ยรู้ไหมเจ้าก็สายเลยไอ้ยืมมาจุยโตเจ้าลูกสุดยอดเนี่ยเลยลูกเดียวเป็นลูกพี่โดนสุดยอดอเมริกาชิญญาณาเจ้าเราที่เป็นในบ้านมันเนี่ยองค์ชายวิชานิมาลูกตัวเราเทียมมาหมดเลยไอ้แกเจ้าเราจะต้องยืมในมือลูกยืมจิลูกยืมแต่ยืมมาจุยลูกยืมมาจุยโตเจ้าลูกเดียวนะเจ้าก็รอดา ไม่กล้าเลยไม่ชิวโมล่ะยอมมาจุดโตจังสิโรไม่กล้าชีเลยดิ้นแต่ในไม่กล้าเลยพี่โมลิตาอยู่บีย้อมมาจุดโตจังหรือไม่ได้ไอ้เรื่องนี้เราเจ้าทำยังไงเจ้าสาวใหญ่อัปราชิตาเป็นอะไรดีได้หนีมาเวลูกดูว่ามาลามลู่ลู่มาเอาไหนเนี่ยเวลูกได้ไอ้ดอกเด็กแก่เลยดีได้มาเจ้าชีสูงกูเชื่อเจ้าเลยลูกจะดูดีเล่นสายเป็นอะไรมาล่าสาระดีไหมไอ้ดอกเด็กแก่เจ้าชีสูงเจ้าเลยจะเนี่ยช่วยไปเลี้ยงดอกเบี้ยชีลาบ้างเลยบอก ไปรู้เรื่องวิบัติยาเป็นยี่เล็บชิลาบ้างเลยบอกเรียนชิลาเรื่องนี้เลยไอ้หน้ามาลูเรียเซจองเนี่ยลูเรียนยัยเดลูเรียนล้านนี่จ้าเราเว้ยการยี่เฟ่ยอยู่ไปแล้วดูอันนี้ยิ่งดราม่าบอกอะกูเราจะลงมือบ่าวดามยังเป็นเลี้ยมาเว้ยลูกพี่ว่าไอ้อัปราชิตาเป็นเลี้ยมาพี่อาเนี่ยเกิดแค่ที่นี่อันนี่เรางามท่าเราอู้แต่เดียวไม่ยากเลยเนี่ยที่งานที่นี่มาเป็นนี่เราไม่สูดตัวนี่เราไอ้ลูกนี่เลยค่ะมาตัวพี่ว่าไม่ใช่เนาะ ใช่ไหมไม่ไหนนี่เลยลูกพี่ว่ามาบอกตู้บาดยามันไม่ใช่ตู้ชีเรียดยาดีอะไรแบบกงลุงเจ้าแข่งกี่ไหลบีตู้ดีเรียดยาดีแหละกงลุงเจ้าแข่งกี่ไหลบีขณะลูกเจ้าหน้าที่จ้ะแต่ยาสูรุยูบ้านเนี่ยอายุบาดยาเลยชีระยูบ้านสุราเสกุเบ้มามาดูเรียดยาอายุบาสุราตู้เราดูเรียดูเรียดูเรียคำชี้เนี่ยยูบุตรีบ้านมันไม่ใช่วูรุโลกีเดียบยาบางคนยังยีบ้านมันไม่ใช่ยังชิบชิบแต่มันมองบ้านมัน พวกอาดีอาชีพอะไรก็ดีได้สิ่งกูทิ้งจะไล่ชิบชิบแต่ลูกก็ยังบาลูมาเลยดูมันบาลูที่อาบมันชิบแต่ยาสูรุดาวไปสิ่งอะไรก็ยอมมาบอกไอ้เดียนกูเลยดูอันนี้พี่ดอกน้อยจีพี่ดอกอ่าดารีร้องฮัลโหลพี่บูไอ้ลูกมีลูกเจ้าแข่งกับพี่ดอกพี่ดอกตู้เดียมชิบเดียมชิบลูกที่รู้นานุเจงานุเนี่ยไม่ยาวชิบแล้วสูไม่ยาวแล้วชิบไม่ยาวจีเลยนามยาไปลูกพี่อมลูกเลยอาบาจุยอมเลยบาสีอมเลยเนี่ยตู้เส้นนั้นจะได้ชิบมาบอกตู้ไม่ยาว
ไอ้ตาตาญาณไม่ออกเนี่ยขึ้นมาอ่ะไม่ไอ้นี่เลยรู้เปล่ามาบ่ตะเกเลยไม่ไอ้นี่เนี่ยปุ๊กนี่เลยจ้ะซาเลยไปเลยแหละตุ้ยล่ะซาเลยไปเลยเบลอตุ้ยลงตรอต้องตันตะคูแท้มาว่ะเบลต้องตันไม่รู้ดิวิตาตาไม่เจอไหนหรอกเอ้าไม่ได้ตาตาญาณไม่ออกมาถ่ายไปแล้วหนีนี่ลงมามันนักกะนี่ลาเด้เฮ้รู้บ่แม่งกုံจ้องลงลาบ่ไม่อยากได้ลงลาบ่เดี๋ยวแท้ลาพี่แล้วไม่พี่บาลงนี่ล่ะรู้เอ้ารู้อยู่รู้ตู้เ
ီးနိုင်နေလိမ့်မယ်တကယ်လည်းပဲမှန်ပြီးနိုင်နေရမယ်ဘွားပဲဗျဘာမှလုံးကြရမှမရှိတာကြီးဘာမှလုံးကြရလို့မရှိနေဘူးလို့ဆိုရင်ပြောမစင်တော့အတောင်ကျွတ်တဲ့နဲ့တကောင်တော့အတော်ကြီးကိုအတိဒုက္ခရောက်နေမှာပေါ့သူလည်းပဲတရားမှမရှိနေတာဆိုတော့ဘာမှဖြည့်ဆည်းမနေရတာဆိုတော့ဒီဒုက္ခရောက်မှာပေါ့အဲကြောင့်သူအဲ့ဒီအဖြစ်ကြီးကသူ့လာပြီးတော့နှိမ့်တဲ့သူ့ဘယ်လိုလာပြီးနှိမ့်တဲ့တလဲလို့ဆိုတဲ့အခါကျတော့အော်ငါကပြင်ပေါ့လေတကယ်ဘုတန်လာပါလေလို့ဆိုတော့တိုင်းပြည်ဌိနာသာမယားတွေကိုငါတွန့်ပြီးလာခဲ့တယ်ငါပြောမစင်လူရဲ့ထိတ်ခေါင်တင်ငါကလူရဲ့ထိတ်ခေါင်တယ်လူရဲ့ထိတ်ခေါင်တင်ဖြစ်ရကြည့်ကိုငါတွန့်ပြီးလာခဲ့
Luya take on the Surajia, you must not be Lalita. Take it all, Pablo Sonar, teacher, gone it. The Yajama, Sureha, oh, now Yahoo, Lagera. Don't they not tell me, look, the Yazon Araboli. But even so little leve, the Yahoo Sonamare, Pablo, the town army was the illusion to be on the ball. The town Yamami and the Yaro Sonanapo. A bullet to adore my the Yadama, the town Gatan, eh? Now the Yalo wet and the Tina and Baluma to be two son. A good of two son, I had a Tina for you, Dan, if you are. Two the town Gatan, they look in there, two the Yadamaro, Mamma, she, two Eddie the Yadu Malone, and all here. Eddie Gajaro, two a down, two dead net, two Toronto, a Dito Kayao, you go. Eddie a Dito Kayao, Majak and Boro. Two Bello Bola, the letters, the Gaja. ตะคาเรตูฉอกจ้าล่ะบ่เอ๋งาลูจินน่ะก็เตียธรรมเตียธรรมลูจินลงมุโลตะแกตะเผ่เผ่ตะเล่ๆตอกบ่านี่แหละชวยที่ชินนั้นชวยจินงานนี่มาส่งล่ะแกอะคู่งายะนี่ล่ะเตียล่ะสุเตียเลยไม่อยากเตียไม่อยากลงมุโลอะคู่งายะนี่ล่ะก็บ่าอยากสิเนาะหย่องเว้ออกมาเนี่ยเขียนบ่มาแท้ไงนี่อะไรบ่ว่างายะนี่ล่ะอมลิงับบ่าก็รู้จ้าลูกตองมากาวบ่าတော့มะล่ะบ่ตะแกที่นี่นั้นนี่แหละตอกๆบ่าบ่าเนี่ยยักษ์กะเตลูอ่ะคะ แต่คราวนี้ดีหมดเลยลูกอ่ะดีหมดเผาะพี่เลยลูกอ่ะเผาะพี่ก้าจ๋าเลยลูกอ่ะก้าเปียอะเมียวๆเลิกนี่แหละจ๋าเนี่ยอะคือเดียวแค่นี่ไม่ได้บ่ว่ะด่าอีอ่ะตู้ตลอดเน็ดแตกไปเลยดากระเหมียวตู้ส่วนเลยเวรซ้าจี้จ๋าเนาะกระเหมียวตู้ส่วนเลยไอ้ไดแมคันซ้ามาหลุจุดเผาะจินเลยบ่รู้ตู้โกลงทุกข์ลงหมดด้วยกูปิสิทุกข์โพดันเนี่ยอะเมียวเนี่ยปิสิอยู่ย้อมไล่แต่ไอ้อะลูกก็บ้ามันไม่ลุกแค่เนี่ยไอ้ปิสิย
ကုန်းလာပြီဆိုရင်ဒီတူဟာပြောမစင်အုံနောက်ချာချာလဲသွားတယ်လို့ဒီလိုပြောမှာပေါ့အဲ့ဒါအုံနောက်ချာချာလဲသွားလို့ရှိရင်ပုံနေပေါ်လာတတ်တယ်ဗျပုံနေပေါ်လာတတ်တယ်ဆိုတာအာကြောက်စရာပုံနေလို့ဘာတွေလို့ဆိုတာဒီပေါ်လာတာပေါ့အဲ့ဒါလို့ပုံနေပေါ်လာပြီလို့ဆိုတဲ့အခါကျတော့ဒီတူကတော့တော်တော်ကြီးကိုဒါယူသွားနှမ်းသွားနိုင်တဲ့အနေထားလို့ပြောမှာပေါ့သိတတ်တာလဲအဲ့ဒီအမှန်သူဖြစ်တယ်လို့
တကယ်လိုချင်တာကတရားတကယ်လိုချင်တဲ့အတွက်သွန်လာခဲ့ရတာကမရဟောဒီမရတဲ့ဒီဌိနာနေရာဘာမှမရှိတော့ဘူးလို့ဆိုတဲ့အခါကျတော့အဲ့လိုမရှိတော့ဘူးဆိုတဲ့အခါကျသူသိသိပြက်တာပေါ့သိငင်းဝေးတာပေါ့အဲ့ဒါမှဘုခုခုံဒီခုံဒီခုံလာတဲ့အခါကျအယုတ်ဒီဖြင်းလာအယုတ်ဒီဖြင်းလာတာဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျတော့အာတရေကြီးတွေတထေကြီးတွေခြင်ကြီးတွေကြားကြီးတွေငကားကြီးတွေမွေကြီးတွေပေါ့ဗျာအမျိုးစုံကနေပြီးတော့သူ့ကိုတိုက်ပါမယ်ခိုက်ပါမယ်တခါတည်းအမျိုးမျိုးလောက်လာသူစိတ်ကကြလာမစိတ်ကကြပြီလို့ဆိုတဲ့သူတိုင်းလည်းဒီလိုမြင်တာပဲဒီလိုမြင်တဲ့သူတိုင်းလည်းပဲစိတ်ကကြလို့ပြောရမယ်ကျုပ်ဆိုရင်ပြောမိတတ်တယ်ကိုယ့်ရဲ့မိတ်ဆွေတင်တာထဲမှာတော်မိတ်ဆွေတင်တာဖွဲ့တော်မယ်လို့ဆိုရင်ခင်ဗျားတစီ6ခုသလားလို့သူကမေးတတ်တယ်လေသာကြည့်တယ်တစီ6ခုသလားလို့မေးလို့ရှိရင်တော်တော်ယူသားသားလူတွေကျုပ်မိတ်ဆွေတွေဟာတစီမ6ခုကြပြီလားစစ်စစ်ချောက်မခံရဘူးနဲ့ဒီလိုပဲပြောကြတယ်ဒီလူဆိုရင်တော့မိတ်ဆွေချင်းနဲ့ဘာမှမကောင်းနဲ့ဘူးလို့ကျုပ်ကလည်းမှတ်တယ်ဗျဒါကြောက်ရနဲ့ကျုပ်ဒါကွယ်ဝှက်ထားရတဲ့အရာလေးပေါ့ဗျာစစ်စစ်ချောက်ဘူးတယ်ဆိုတဲ့လူဆိုရင်တော့ဒီလူတော်တော်ပိလိပနာလို့ကျုပ်ကအဲ့လိုပဲထားရတာဘောလို့ဆိုတော့စိတ်နဲ့ကြတတ်တဲ့လူပေါ့ဗျာစစ်စစ်ချောက်ခံရတယ်ဆိုတာစိတ်နဲ့ကြလို့ချောက်တာဗျာတကယ်တော့ကျုပ်တို့ဖရားလည်းပဲစိတ်တတ်တာလေစစ်စစ်ချောက်ခံရတာလို့ပြောရမှာနော်တကယ်စစ်စစ်ကြီးကသူ့ကိုလာချောက်တာတော့ဒီလိုမဟုတ်ဘူးကျုပ်တို့မိတ်ဆွေတွေလည်းတစီချောက်ခံရတယ်ဆိုရက်လူလည်းပဲတကယ်တစီကြီးရရှိလို့လာချောက်တာတော့မဟုတ်ဘူးတကယ်တစီကြီးရရှိလို့လာချောက်တာမဟုတ်ပဲနဲ့ဘယ်နဲ့လုပ်ပြီးချောက်တယ်လဲလို့ဆိုသူစိတ်တက်ကြပြီစိတ်တက်ကြပြီဆိုမရှိတဲ့အင်းမြာလည်းမြင်တာဗျမရှိတဲ့အတန်တွေကလည်းကြားတာဗျမရှိတဲ့အနတ်အနေနဲ့အရတာတွေကလည်းပဲအတွေ့တွေကလည်းလာပြီးထင်တာဗျဥပမာကိုယ့်လက်နှစ်ဖက်ကိုဘယ်သူမှလာမချုပ်ပဲနဲ့ကိုယ့်အနတ်ကိုလက်နှစ်ဖက်ချုပ်ထားခံရတယ်ဆိုပြီးတော့လက်နှစ်ဖက်ခွာလို့မရဒါမျိုးတွေကလည်းရှိတာဗျဒါကများတို့လည်းပဲတခုမဟုတ်တခုနဲ့ကိုတွေ့သိနိုင်ကြမယ်လို့ထင်ပါတယ်တွေ့ဘူးကြမယ်လို့ထင်ပါတယ်အဲဒီလိုမျိုးလိုပဲမရှိတာကိုမြင်တယ်မရှိတာကိုကြားတယ်ဆိုတာလည်းပဲတာမန်တိုင်းစင်တော့မယုံနိုင်ပြကြီးဘာလို့လဲကြားစရာမှမရှိပဲမြင်စရာမှမရှိပဲဘယ်လိုလုပ်မြင်မှကြားမှာတော့လို့ပြောချင်းပြလို့ဖြစ်တယ်အဲတာမန်ကနှစ်ဖြားဖြားပြီးနှစ်မှန်းဖမ်းတဲ့လူကလေးလောက်နှစ်ဖြားမှန်းဖမ်းတဲ့လူကလေးလောက်ခင်ဗျားတို့ကြည့်ကြည့်ပါဗျာ
ပါမရှိတာတွေမှာမြင်လိုက်သမှဖြစ်ချင်းမရှိတဲ့အတန်တွေကြားလိုက်သမှဖြစ်ချင်းခင်ဗျားတို့ကိုယ်တိုင်တွေ့ရမယ်လို့သူတို့ပြောရမှာဒါဆိုလိုတာကတော့ကျုပ်တို့မျက်စိကလည်းပဲတဲကောင်းတာမဟုတ်ဘူးတကယ်ရှိတာမှမြင်တာမဟုတ်ဘူးဗျကျုပ်တို့ရဲ့နားကလည်းပဲတဲကောင်းတာမဟုတ်ဘူးတကယ်ရှိတာမှကြားတာမဟုတ်ဘူးကျုပ်တို့အုံနောက်ကနေပြီးတော့သူ့လုံးချင်တာလုံးတာတကယ်မျက်စိကမြင်နေလို့ချင်တာတကယ်နား
ဒါပါဘီလို့ဖြစ်တာလို့သူစိတ်တက်ကြလို့ဖြစ်တာစိတ်ကုံသွားလို့ဖြစ်တာဘာလို့မှမတိဖြစ်သွားလို့ဖြစ်တာပေါ့ဗျာအဲ့လိုဘာမှမတိကိုဖြစ်သွားတယ်ဆိုတာဒါစိတ်ကုံသွားတယ်လို့သူဆိုလို့ရမှန်မှန်ကန်ကန်ကြောင်းကြောင်းကျိုးကျိုးစိတ်မကူတတ်တော့တာကိုစိတ်ကုံတယ်လို့ခေါ်တာနော်အဲ့လိုမျိုးသူစိတ်မကူတတ်တော့ဘာဘီလို့စိတ်မကူတတ်တာလို့ဆိုရင်သူ့ရဲ့တစ်ချိန်တုန်းကရခဲ့ဘူးတဲ့
ဒီလိုပြောကြတော့ဖြစ်ပါပြီဆိုပြီးတော့နောက်ဆုံးပဲစိတ်ကဘယ်မှကိုမကူတတ်တော့တဲ့အဖြစ်ဒီကုံသွားတာလို့ပြောအောင်ပါဗောစိတ်ကုံသွားတာလို့ပြောအောင်ပါဗောတကယ်တော့အဲ့ဒါကိုဘာခေါ်လဲဆိုတော့ဒေဝပုဒ္ဒမန်ဒေဝပုဒ္ဒမာနာပေါ့ဗျာဒေဝပုဒ္ဒမာနာဆိုတာသူ့ရဲ့ရှင်ဘုရင်ဘဝရှင်ဘုရင်သားဘဝဖြစ်ရကလေးကိုထောက်ပြီးတကလားအခုရနေတဲ့ဘဝကိုကြည့်လိုက်တဲ့အခါကျအာငါကြဆ
ရုပ်တို့တခါကိုယ့်အရက်ကိုမန္တလေးကနေပြောပြန်တယ်ပြန်တဲ့အခါကျတော့မိုးရွာချင်းနှင်းမြစ်ကိုကူးရတယ်ချင်းနှင်းမြစ်ကူးပါဆိုလို့ချင်းချင်းနှင်းမြစ်ကလည်းရေငယ်တဲ့ချိန်ဆိုတော့ရေစိတ်ကနေပြီးတော့ကားစီးရမယ်ကုန်းမော်ကြီးစေသဲတောင်ပြင်းကြီးအကြီးကြီးချောက်ရတယ်အကြီးကြီးချောက်တော့အဲ့လိုပဲကျိုးတို့နဲ့အတူမော်တော်ကချင်းနဲ့တူတယောက်ကတွေ့ရတယ်အဲ့ဒီတူတယောက်ကစစ်သားမယားလို့ပြောတယ်တူလည်းပဲယောက်ျားနဲ့ကွဲလာတာလားယောက်ျားတည်သွားတာလားမပြောတတ်ပါဘူးကောင်းမော်မှာတောင်းကြီးတစ်လုံးနဲ့ပြည်ကြီးတွေလည်းပါတယ်ဒုက္ခဘောမှာလည်းပဲသားငယ်လေးတယောက်လည်းပါတယ်။သူ့လက်ကလည်းပဲသားငယ်လေးတယောက်ကိုလမ်းလျှောက်နေတဲ့ကလေးလေးပေါ့အဲ့ဒါလေးကိုလည်းဆွဲလို့အဲ့ဒါလေးဆွဲလို့တခါတည်းသူကပါလို့လို့ဆိုဒီသဲတောင်ကြီးကြီးလျှောက်အောင်မှာကိုစဉ်းစားလိုက်တော့သူဒီတောင်ကြီးနဲ့ဒီကလေးနေနဲ့ဒီကလေးတယောက်ချီလို့တယောက်လည်းဆွဲလို့လျှောက်နိုင်မယ့်အနေထားမရှိဘူး။အဲ့ဒီတော့သူကပိုက်ဆံလည်းပါတော့ဘုံမရဘူး။လဲသမားတယောက်ကိုကုံတိုက်တဲ့လဲသမားတယောက်ကိုသူ့ကလေးလေးကိုဒီပေါ်မှာတင်ခဲ့ပြရစီလို့သူကဒီလိုပြောတာပေါ့။သူကလေးလေးတင်ခဲ့ပြသေးလို့အကူညီတောင်းတဲ့အခါကျလက်သမားကလည်းပဲ तू ကအကူညီပေးနေတဲ့သူမှမဟုတ်ပဲ तू ကတဲတိုက်စားနေတဲ့သူဆိုတော့ဟာခင်ဗျပိုက်ဆံဘယ်တော့ပေးနိုင်ပါတော့လို့အဲပိုက်ဆံတကားပြောလိုက်တာပေါ့ဗျာပြောလိုက်တော့ तू ကလည်းပိုက်ဆံလည်းပေးပြရမရှိတာဆိုတော့ဘယ်တော့ပေးနိုင်တယ်လို့များတော့ तू မပြောတော့ तू သိညစ်သွားပြီသိညစ်တော့ဘာလို့တော့ဆိုခေါင်းပေါ်ကတောင်းကြီးကိုဝုတ်ဆိုပြစ်ချလိုက်တယ်ဗျာတကားလည်းခေါင်းဘောင်းပေါ်ကတောင်းကြီးပြစ်ချတယ်ကလေးလည်းတဲမှုလည်းပြစ်ချလိုက်တယ်ဗျာဒီတိုင်းနဲ့တကားလည်းလက်ကကလေးလည်းလွတ်ပြီးဒုက္ခနဲ့ငိုတော့တာဗျာကျူးကျူးပေါင်းငိုတော့တာဒီမျိုးသမီးကဒါပါလဲလို့မေးရင်စိတ်ကုံသွားတာလို့ပြောမှာတော့သူလုံးပြဘာမှလုံးနိုင်တဲ့အင်အားမရှိတော့ဘူးဆိုတဲ့အခါကျတော့လှဲ့လှက်ကြောင်ကြောင်ဘာလုံးမယ်လို့ဒီလိုမဟုတ်ရင်ဟိုလိုလုံးမယ်လို့ तू မလုံးတတ်တော့ဘူးအကုန်လုံးတစ်ခါတည်းဂရုခွေမှာကျင်ထားတဲ့ချီထားတဲ့ကလေးလည်းပဲသဲမှုတဲ့ပြစ်ချတောင်းကြီးလည်းပဲတာတရာချနေတာမဟုတ်ကောင်းကောင်းနဲ့ပြစ်ချလိုက်တော့တာပေါက်သွားတော့တောင်းကြီးလည်းလားအဲ့ဒီခါကျမှလဲသမားကလည်းတနာတော့ရာမလုပ်ပါနဲ့မယ်ပါသူပဲညာသူပဲသူကတခါလဲကောက်ပြီးတင်ကြတော့တာဗျာသူ့တခါလဲအဲ့ဒီလိုမျိုးလို့စိတ်ကုံသွားတဲ့ဆံမျိုးကဖြစ်တတ်တာမျိုးဗျာဖြစ်နေတာမျိုးလူတိုင်းလူလိုလဲစိတ်ကုံမှုကြမှာပါကျွတ်တို့လဲစိတ်ကုံမှုပါတယ်ဒါအဲကျွတ်တို့သိတတ်တာစိတ်ကုံပုံကလေးတော့ဒီနေရာမှာပေါ်လွင်အောင်ပြောမှာပေါ့ဒါကျွတ်တို့သိတတ်တာလဲအဲ့ဒီလိုပဲသူကရှင်မြန်ဟာနေပြီးတော့အခုတခါမျက်ခင်းထိုင်နေရတဲ့ဒီမြောက်ကတယောက်တည်းဘသူမှလည်းခေါ်လို့မရှိတဲ့မိုင်းနိုင်နေရတဲ့ဘဝဒီနှစ်ခုကိုရှင်းသပ်ပြီးကြည့်လိုက်တဲ့ခါကျအတော်ကြီးကိုကြာသွားတာမြင်ရတဲ့ခါကျသူလည်းစိတ်ကုံသွားပြီစိတ်ကုံသွားလိုက်တမဘယ်တော့ဖြစ်သွားတော့သူဘေးနားကနေပြီးတော့ကြားကြီးတွေနှကားကြီးတွေဆင်ကြီးတွေအမျိုးမျိုးစစ်ပြီးစင်ပေါင်းနေတဲ့သူ့ကိုတိုက်ပါမယ်ခိုက်ပါမယ်ဒီမြေကြီးရပဲခန့်ထားတာပါမြင်တဲ့တွေနှိမ့်ကြတယ်ဒီဥစ္စာအမျိုးမျိုးပြောနေရတာဖြစ်ပေမဲ့တကယ်တော့မြေကြီးပေါ်နေနေကြတဲ့သူလေးကြီးတွေပါပေါ့အဲ့တော့ငါတကယ်ကြာဆုံးတယ်လို့ပြောအောင်ငါမြေကြီးရဲ့ဝင်သွားလို့လားပေါ့ဘသူတွေနှိမ့်ကြတယ်လို့ပြောအောင်နှိမ့်ကြတယ်လို့ပြောရမြေကြီးတဲ့တူးပြီနေရလို့လားပေါ့မြေကြီးပေါ်အတူတူနေနေရတာပဲလို့အဲသူဒီလိုတွေးမိသွားတဲ့အခါကျတော့ဘဝဒီလိုပါပဲဘာမှဖြစ်တာမဟုတ်ပါဘူးလို့ဆိုတာမျိုးသူပြန်တွေးတတ်တဲ့အခါကျသူ့ရဲ့စိတ်ရဲ့ထပ်ပေါက်ကလေးထောက်တရားလေးရသွားတာပေါ့ဗျာအဲဒါလို့ထပ်ပေါက်ထောက်တရားကလေးရသွားတဲ့အခါကျတော့သူခုနကမြင်နေရတဲ့ကြောက်ကြကောင်းတဲ့လက်စရာကောင်းတဲ့ဖြစ်ရတဲ့ကတိုက်မဟေးခိုင်မဟေးနဲ့တခါလေသူ့ကိုတာဟာဖြားလို့ဆိုတဲ့ဝိုင်းဝန်းလာတဲ့ဟာတွေကအကုန်ပြောက်အဲ့တော့ကျုပ်တို့ရှင်းခါကတော့ဘာလို့လို့ဆိုတော့ဒါကိုဝတ္တုံတရေနတ်သမီးကိုဒ
တင်လိုက်တယ်တဲ့မနက်ကနေပြီးတော့စစ်တီစစ်ပေါင်းနေတယ်ခုနကပြောခဲ့တဲ့ဒီကြားကြီးတွေနဂါးကြီးတွေရှင်ကြီးတွေနဲ့သူ့တိုက်မလို့ခိုင်းမလို့ညာတော်ပြေးနေတဲ့အချိန်မှာ तू ကနေပြီးတော့ဝတ္တုတရေနတမီကို तू ပြောတယ်ဝတ္တုတရေနတမီနာနုစဉ်ကာလတုန်းကဘုရားပြုဘာရမီဖြည့်တဲ့အခါမှာပေးခဲ့တဲ့အလှူဒါန်ဒါနဘာရမီတွေဟာအများကြီးပြုခဲ့တယ်အဲ့ဒီပြုတော့ကရေစက်တွေချခဲ့တာဆိုလို့ရှိရင်တင်တတမီရဲ့ကောင်းမှာစိုးနေတော့ရှိပါသေးတယ်ပေါ့ဒါရီနဲ့ငါ့ကိုတက်တည်ခံစားမှာလို့တခါလေဘုရားကနေပြီးတော့နေတတ်တာနေပြီးဒီလိုပြောလိုက်တဲ့အခါကျဝတ္တုတရေကမနေနိုင်ဖြစ်ပြီးတကလားဝတ္တုတရေဆိုတာလဲနတ်တမီတယ်ဗျအဲ့ဒီနတ်တမီကမနေနိုင်ဖြစ်ပြီးတကလားတခါလေမြေပေါ်ကိုကြွလာပြီးတော့သူ့စပင်မှာစိုးနေတဲ့တိတ်တဆချထားခဲ့တဲ့ရေစက်တွေကစိုးနေတဲ့ရေစိုးတွေကိုဟောဒီအစ်ရှိပါသေးတယ်ဆိုပြီးတော့သူကနေပြီးတော့စပင်ကိုညှစ်ပြလိုက်ဆိုတော့စပင်ညှစ်တဲ့အခါကျအဲ့ဒီစပင်ညှစ်တဲ့ရေတွေကနေပြီးတော့အကုန်လုံးမြှော့ပြီးတော့ခုနစစ်တီတွေတို့စစ်သားတွေတို့ခုနနဂါးတွေတို့ကြားတွေတို့ရှင်တွေတို့ဆိုအကုန်မြှော့ပါသွားတယ်လို့အဲ့ဒီလိုမျိုးများတောင်းတို့အယုတ်တွေရေးထားတာပေါ့ကျို့တို့ကြည့်ရဘူးလေဗျမြင်ရဘူးလေတကယ်ကတော့အဲ့ဒါတွေကတည်စားပြီးရေးထားတာတွေလို့ဒီလိုပြောရမှာပါမန္တကြီးကနေပြီးတော့လာပြီးတော့တိုက်တယ်ဆိုတာလေဒီတိုက်တတ်တာဘာလို့လာတိုက်ရမှာတော့ပလင်လာလူတာတဲ့ဒီပလင်ကဘာပလင်မလို့လဲမျက်ခင်းထားတဲ့ပလင်ပဲဥသာကြီးပဲဒီမျက်ခင်းထားတဲ့ပလင်ကိုလူတဲ့သူကဘယ်လိုလို့ဆိုတော့နတ်ပြည်၆ဌာရဲ့အထက်ဆုံးနတ်ပြည်ကအကြီးဆုံးနတ်ကြီးရဲ့ဗျာကဲနတ်ပြည်၆ဌာတရားမင်းဆိုတာတော့ကျို့တို့မကြီးလာပြီနော်တရားမင်းဆိုတာဘယ်ထက်ကတော့မင်းနတ်ပြည်၆ဌာရှိရတဲ့ကနှစ်ထမ်းမြောက်နတ်ပြည်ကပဲရှိတယ်တာဝရိနာဆိုတာဒုတိယဒနတ်ပြည်ပဲအခုကဒုတိယဒနတ်ပြည်ကနတ်လည်းမဟုတ်ဘူးတတိယဒသရုဒ္ဒရပြင်သမဒနတ်ပြည်ကနတ်တော်မကသေးဘူးအဆုံးလုံးအမြင့်ဆုံးနတ်ပြည်ကနတ်သတ္တမနတ်ပြည်ကနတ်ပေါ့သတ္တမဒနတ်ပြည်ကနတ်အဲ့ဒီနတ်တော်မှအဲ့ဒီနတ်ပြည်မှာနတ်အသေးသားလားလို့မျိုးနတ်အကြီးသားတဲ့နတ်ရှင်ဘီရဲနဲ့သူကမနတ်ပေါ့ဗျအဲ့ဒီနတ်ကြီးကနေပြီးတော့ဒီမြက်ခင်းလာလူတာလေဗျဒါငါခင်းမင်းဖယ်ပေးပေါ့လေဒီလိုမျိုးလို့ပြောတာလေကျင့်မှန်ဖြစ်ရလေလို့အောက်မရတယ်ပေါ့ဗျာဒါအဲသူလိုတာတော့ဖြင့်ဒါတော့ဖြင့်တကယ်နတ်ကြီးကနေပြီးတော့အဲလိုမျိုးလို့လာပြီးတော့လူတာမဟုတ်ပါဘူးလို့သူပြောရင်လေအခုနပြောလို့သူ့ရဲ့ဒီနန်းစည်းစိတ်တွေကိုစွန့်လို့ပြီးတကလားသူအခုလိုမျိုးလို့ရနေတဲ့မြက်ခင်းကလေးပေါ်မှာနေရခဲ့ရတာဟာတော့ဖြင့်ဒါတော်တော့ကိုကြဆုံးတာပဲလို့သူ့အတိအဝင်သွားပြီးသူစိတ်ကုန်သွားရနေပြီးတော့ဒီလိုမျိုးကြောင့်ခမန်းလေးကြီးတွေမြင်သွားတာလို့သူပြောရမှာဗျာအဲ့လိုကြောက်ကမန်းလေးလေးတွေမြင်သွားတာကိုဘာနဲ့ပြန်ကယ်လိုက်တယ်ဆိုတော့သူ့အသည့်ဖြစ်တဲ့မြေကြီးကိုသူတက်တည်ပြုတ်လိုက်တယ်ပြောကြပါလားမြေကြီးပေါ်မှာနေနေရတဲ့သူတွေပဲဘသူကြဆုံးတယ်လို့ဘယ်လိုလုပ်ပြောဖြစ်မှာလဲဘသူမြင့်မြတ်တယ်လို့ဘယ်လိုလုပ်ပြောဖြစ်မှာလဲလို့ဆိုတဲ့အားနဲ့သူ့အသည့်ကိုပြန်ဖယ်လိုက်တဲ့အခါကျအဲ့ဒါကိုကြောက်သွားတယ်ပြောကြတယ်အဲ့ဒါကလည်းပဲအဲ့လိုကြောက်သွားတဲ့အခါကျတော့အတော်ကြီးကိုဝမ်းသာကြည်မောသူတို့သိတတ်တာမှဖြစ်သွားမှာပေါ့လို့ပြောရမှာပေါ့ဗျာဘာသာကြည်မောဖြစ်သွားတယ်ဆိုတာလူတယောက်ဟာအောင်မြင်မှုတစ်ခုဖြစ်ပြီးသွားပြီဆိုလို့ကျင်အဲ့ဒီအောင်မြင်မှုကလည်းပဲအတိုင်းအခါမသိချမ်းသာသွားတတ်တယ်ဗျ။ဥပမာကျုပ်တို့တွေတောကျုပ်ဦးကြမှာနေနေကြတဲ့ကာလတွေတုန်းကပေါ့။တကယ်ကြောက်ကြတစ်ခုခုဖြစ်တယ်ဆိုတော့တစ်ချိန်ချောက်တယ်ဆိုတာဖြစ်ဟာတစ်ချိန်ချောက်နေပြီလားဘယ်လိုလဲဘယ်လိုလဲပေါ့။တခါကျုပ်တို့ပထမဆုံးတောကျောင်းမှာနေနေတော့ကျုပ်ကလည်းပဲကြောက်တယ်။အဲတစ်ချိန်လည်းပဲချောက်နေတယ်ဆိုပြီးကြောက်တယ်ဗျ။ကိုကျောင်းလေးကနေပြီးတော့အောက်ကိုချင်းရမယ်လို့ဆိုညဘက်မှာအောက်ကိုချင်းရမယ်လို့ဆိုလို့ကျင်အောက်ချင်းလို့မှဖြစ်ပါမလားပေါ့အောက်ချင်းတော်တော်ကြဘာတောင်ကြီးညာတောင်ကြီးနေမြဲတွေ့နေမလားလို့စိတ်ခံဖြစ်နေကြစိတ်ခံနေဖြစ်တော့မချင်းလို့တော့မဖြစ်ဘူးမချင်းမဲ့တဲ့တညာလုံးကတော့မအိပ်နိုင်ဘူးပေါ့မချင်းမဲ့တဲ့တညာလုံးမအိပ်နိုင်ဘူးဆိုတော့ချင်းရမှာပဲဆိုပြီးတော့အားတင်းပြီးတော့ချင်းလိုက်တာပေါ့ကဲတွေ့နေတာနဲ့တွေ့တော့ရင်ထဲမှာပဲဆိုတော့ချင်းလိုက်ချင်းလိုက်တဲ့အခါကျတော့လေအောက်မှာဘာမှမရှိဘူးလာကလေးပုံပုံသားလို့ကောင်းနေတာပဲကိုနေနေကြနေရလေးပဲဒါနဲ့အောက်မှာလမ်းကလေးလျှောက်ရင်ငယ်ကလေးပါလေးစွန့်ပြူပြီးလမ်းကလေးပါလေးလျှောက်တဲ့ခါကျကဲငါတက်အိတ်တော့မဲဆိုပြီးကြလားကိုเจ้าထီရတဲကလေးပေါ့တက်အိတ်လို့လုပ်တဲ့ခါကျတော့ဒီเจ้าထီရတဲကလေးတွေတက်ရမှာကြောက်နေလဲနေတော့တယ်ဗျာကြောက်နေတော့နောက်တစ်ခေါက်ကြမှာတက်ပါမယ်လေနောက်တစ်ခေါက်တော့ပြန်လျှောက်လိုက်ပါဦးမယ်ဆိုပြန်လျှောက်တော့ပြန်လျှောက်တော့ကဲဒီတစ်ခါလမ်းဆုံးရောက်ရင်တော့ငါเจ้าလေးပေါ့တက်တော့မယ်လို့သိကူတာတက်မလို့လုပ်ရင်မတက်ဝင်ဘူးဗျာမတက်ဝင်တော့ဒီတစ်ခေါက်တော့ပြန်လျှောက်လိုက်ပါဦးမလေးအဲ့ဒါပဲတက်ကိုတက်မှာဘာကြီးကြီးရှိရအောင်တော့ကိုရင်ဆိုင်ရမှာပဲဆိုပြီးအတင်းပြီးတက်လိုက်တဲ့ခါကျတော့လေတကယ်ဘာမှမရှိပါဘူးဘာမှမရှိပဲနဲ့အဲ့ဒါလိုနေနေနဲ့နောက်တော့တနေ့တော့ညမိတ်ခင်ရှင်းနိုင်9နာရီလောက်မှာပေါ့ဗျာရှင်းနိုင်9နာရီလောက်မှာကျုပ်တဲကလေးရဲ့ရှင်းသားလေးမှာဓာတ်ပင်တွေရှိတယ်အဲ့ဒီဓာတ်ပင်ရဲ့ကွာကြမှာကတော
ตอนนี้โหจีตะลุเด่ท่าเลยไอ้ด้านเนี่ยเฉยมาแล้วตอนนี้โหจีตะลุเด่ท่าเลยดีตอนนี้โหจีโหพุ่งน่ะดาบีพุ่งเนี่ยพุ่งน่ะดาสรอบีอีเนี่ยพุ่งเนี่ยพุ่งน่ะได้คําว่าปู่ก็ย้วยหลุล่ะอพุ่งก็ย้วยหลุล่ะไม่ติดคันลุ้มๆนี่คันลุ้มๆนี่တော့ไอ้นี่ก็นี่อตันถั่วล่ะกูเจ้าหมอมานี้นี่ตรงมาตอๆๆๆๆๆๆเนี่ยเสียยัดถั่วล่ะดีตอๆๆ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 
ตอดีตอดาบ่ลูกเอ้ยดูแล้วไปเนี่ยอันนี้ผิดแหละตอดีตอดาบ่ลูกสิทธิ์ชิดลงมาไม่จับอูตอดๆๆๆๆๆเนี่ยกระเปี้ยมีล่ะกันมีล่ะกันเนาะบาเลยถ้าบาเลยถ้าบาเลยบ่ยินเนี่ยก็ไม่คนนี่ญาติไม่นี่ไอ้ลูกไม่นี่ลงมาเว้ยยัดตัวไปเนี่ยเอ้ยยัดตัวเราเลยปี้ล่ะบาลูกสิทธิ์แท้ไอ้ลูกเว้ยท่าได้เนาะสมัยตัดเนี่ยมีต้องกันเหมี่ยวมีได้ถ้าจ้ะเอ้ยบ่มีนี่ดิแต่คาเนาะงาบลาวจอกๆเม้งก็งายินแ
ပြိတ်ထားတဲ့အပိတ်ကလေးဖွင့်ပြီးတခါလာဆင်းတာပေါ့ဒီနှလန်းသုံးလန်းလောက်လမ်းလိုက်တဲ့အချိန်မှာဒီတားပင်နဲ့တောက်ရိုးခြင်းကိုရောက်တာပါပဲဘာမှမရှိဘူးဘာမှမတွေ့ဘူးရောက်တဲ့ကလေးထွန်းပြီးဆင်းသွားတာဘာမှမတွေ့ပဲနဲ့တောက်ရိုးရဲ့မြည်တာကိုဒီလိုလက်နဲ့ခောက်ကြည့်တယ်ခောက်ကြည့်တော့မြည်တယ်မြည်တဲ့အခါကျတော့ကြောက်ကနေပြီးတော့ကြောက်ကြောက်နေပေါ့ဗျာအမိန်ပေးလိုက်တာကဲမင်းတော့မမြည်နဲ့တော့ဒါပေါ့လေတယောက်တည်းကြောက်ခဲလေးတလုံးကုလိုက်တယ်အဲ့ညမှာလှုပ်လို့လည်းမမြည်တော့မင်းတော့မမြည်နဲ့တော့ပေါ့မမြည်နဲ့တော့ဘာသူပြောနေရတော့လည်းမဟုတ်ဘူးအိုးပြောနေတာပဲမမြည်နဲ့တော့ဆိုတော့ခုဝယ်ထားမှတော့မြည်လို့လည်းဘယ်လိုလုပ်ရတော့မှာလဲပေါ့ဒါနဲ့အဲ့ဒါထိုင်ပြီးစိတ်နေပြေစိတ်နေနေပြေလှုပ်ပြီးတော့ထလိုက်တာထလိုက်တဲ့အခါကျတော့ပြောင်းနိုင်ကရိတ်ခနဲ့ဆိုမိကအောက်ဝတ်သွားတာဟိုအရင်ကလေးတည်းဖြစ်သွားသလားမပြောတတ်ပါဘူးအဲ့ဒီနေရာယုံလေးတစ်ကောင်ဖြတ်ပြေးတယ်လို့စိတ်ထဲကနေထင်လိုက်တယ်ဟာယုံလေးတစ်ကောင်ဖြတ်ပြေးသွားတာလားပထမတော့ယုံလေးတစ်ကောင်ဖြတ်ပြေးသွားတယ်လို့ထင်လိုက်ပြီမယ်ငါယုံလေးတစ်ကောင်ဖြတ်ပြေးသွားတာမှဟုတ်တယ်လားငါရဲ့ဖျောင်းနိုင်ကအရင်များထင်ပြီးတော့ရိတ်ခနဲ့ဆိုဖြစ်သွားတာလားအဲ့ဒါမေးလို့မရဘူးကွာကိုကဲယုံကလေးပဲပြေးပြေးဖျောင်းနိုင်မဲ့အရင်ဖြစ်ဖြစ်တတိကြီးပဲဖြစ်ဖြစ်သူကနေငါလာရဲ့တန်းနဲ့တော့မှသူမှဘာမှလုပ်နိုင်တာမဟုတ်တာဆိုတော့ငါကချင်းကြောက်เสียမဟုတ်တော့ပါဘူးလို့စိတ်ထဲကနေဖြစ်ပြီအဲ့လိုပဲကြောက်မှမှအေးသက်တာပြန်ပြီးတော့ပဲတက်လိုက်တာပေါ့အဲ့လိုတက်ပြီးနေတဲ့အခါမှာသူကစိတ်ကြီးကြီးအေးသွားတာဗျာကောင်းသွားတာသူလိုတာတော့ကြောက်เสียတခုကိုကိုယ်လွန်မြောက်သွားတာလို့ဒီလိုပြောရမှာပေါ့အဲ့လိုကြောက်เสียတခုကိုလွန်မြောက်သွားပြီလို့ဆိုရင်တော့သိစိတ်ချမ်းသာသွားတာသူတို့သိတတ်တာလည်းပဲအဲ့ဒီတိုင်းပဲသူ့ရဲ့ဒီမနတ်ဆိုတဲ့အရာကိုသူအောင်မြင်သွားတယ်ပေါ့ဒေဝဗုဒ္ဓမန်လို့ဆိုတဲ့သူ့ရဲ့မင်းသားဖြစ်ခဲ့ဘူးတဲ့ရှင်သမီးဖြစ်ခဲ့ဘူးတုန်းကဟာကိုထောက်အောင်ပြီးတကလားသူစိတ်ဓာတ်ကြမှုကိုသူအောင်မြင်သွားတဲ့အခါကျတော့သူစိတ်ဓာတ်စိတ်လက်ကြီးသွားတယ်အဲ့လိုစိတ်လက်ကြီးသွားတဲ့အခါကျတော့သူ့မှာအသိဉာဏ်ဒီတစ်ခုပေါက်လာတယ်ပြောဒါလည်းခင်ဗျားတို့ကိုယ်တိုင်လည်းဖြစ်မှုမှာပါခင်ဗျားတို့ခက်ခဲတဲ့အရာတစ်ခုကိုတကယ်တပင်တပန်းနဲ့လှုပ်ဆောင်ရင်းနဲ့အောင်မြင်သွားပြီလို့ဆိုရင်စိတ်ဓာတ်ကြီးလက်တွေကြီးလို့အေးအေးမြမြနဲ့ချမ်းသာသွားကြမှာလို့သူတို့ဆိုတာပါအဲ့ဒီခါမှာညာတိတ်တွေပေါက်လာတယ်အကြောင်းပြောတာသူတို့သိတာကလည်းညာတိတ်ပေါက်လာတယ်ဘယ်လိုညာတိတ်ပေါက်လာတယ်လဲလို့ဆိုတဲ့အခါကျအရင်ကတော့ဘာလို့အမဲမတိဖြစ်နေရနေပြီးတော့သူအဲ့ဒီအနေမှာမှအတွေ့တစ်ခုဘယ်လိုပေါက်လာလဲဆိုတော့ဟာငါဘာလို့အမဲမတိဖြစ်နေလို့တော့ဘယ်ကိုက်ပါမလို့ပေါ့ငါငယ်တုန်းကနာဖာကြီးကြီးလေထုံမင်္ဂလာချင်းတဲ့အချိန်မှာနာလာသားကလေးပဲရှိသေးတယ်။နားရဲ့အထင်းရတွေကနေပြီးတော့လေထုံရအောင်ခေါ်သွား။ခေါ်သွားပြီးနောက်ပက်လက်တာအိတ်တက်သေးတဲ့ရွယ်ဆိုတော့တပြေးပြေးကောင်းကောင်းအောက်မှာနားကိုသိထား။သိထားပြီးသူတို့ကနေငါပြစ်ထားပြီးတကလား။ဖာကြီးကြီးလေထုံနာသွားကြည့်။ဖာကြီးကြီးလေထုံနာသူလို့ရှင်မင်းဆိုတဲ့သူကလည်းခတ္တိယကိုခေါ်တာဟုတ်ဗျာ။ခတ္တိယဆိုတာမြေပိုင်ချင်းလေပိုင်ချင်းလို့သိပေးရပါတယ်။အဲ့လေပိုင်ချင်းဆိုတော့သူကနေပြီးတော့သူရဲ့ကြေကျွန်နေလဲချင်းရမယ်လို့ဆိုတဲ့အခါမှာသူကိုယ်တိုင်ကအစဆုံးချင်းပြီးတော့ပေးရတယ်။အဲ့ဒါကိုလဲထုံမင်္ဂလာလုပ်တယ်လို့ပြောရတယ်ပေါ့တစ်နှစ်တစ်ကြိမ်ပါပဲ။အဲ့ဒါလည်းလုပ်ရဲပဲတာ။အဲ့ဒါလို့လဲထုံမင်္ဂလာလုပ်တာကိုဒီသူ့ဘာကသူတို့သူ့ရဲ့ဘာကညီလဲထုံမင်္ဂလာလုပ်တာကိုသူ့အထင်းရရတွေကသွားကြည့်သူ့ပြစ်ထားကြတယ်။လဲထုံနာလည်းကြားနေပုံရပါတယ်။နေရပူးနေပြီ။ထားခဲ့တော့ကနေရိတ်မှာထားခဲ့တာပေါ့။နေရိတ်မှာထားခဲ့ပြီမဲ့လို့လည်းပဲ။ဟောအချိန်ကပြောင်းသွားတဲ့အခါကျနေပူသွားပြီ။နေပူသွားတော့လက်ထနာပြီးလို့တတိယတဲ့အခါကျတော့သူကနေပူထဲမှာဒီလိုပက်လက်အိတ်ပက်လက်ပဲဖြစ်နေတာဆိုတော့အဲ့ဒါပေါ်မှာမြည်ပြီးတကလားသူ့ဖခင်ကြီးကတိတ်ချီကျူးတယ်တဲ့သူ့ကိုထောမနာလုပ်တယ်ပေါ့လေရှီခိုးတယ်ဝန္ဒနာလုပ်တယ်လို့ဒီလိုပြောရမှာပေါ့အဲ့ဒီလိုပဲထောမနာဝန္ဒနာတွေလုပ်တဲ့အခါကျတော့ဒါပြောသမှတ်တစ်ခုဖြစ်သွားတယ်
ဒီကလေးလေးကိုဒီဖားကြီးညံ့နေပြီးတော့ရှိခိုးတယ်ဟောပနာကြီးလောက်တယ်လို့ဆိုတော့ဒါကိုသူကြီးတဲ့အချက်တော့မင်းနဲ့အဆင့်အထိမင်းငယ်ငယ်တုန်းအားဘယ်လိုမျိုးမဖားခင်ကနေပြီးတော့ဖြစ်ခဲ့ဘူးလေဆိုတာမျိုးလို့ပြောတာတူပြမှတ်ရအခုလိုမျိုးလို့သူစိတ်ကြီးလက်ကြီးဖြစ်နေတဲ့အချိန်မှာပြန်မှတ်ရပြန်မှတ်ရတော့အော်လို့နောက်ငယ်ငယ်လေးတည်တည်နောင်နောင်ရှိတယ်ဒီတည်တည်နောင်နောင်လေးကိုငါဖားခ
kue tu aduh nebu le jauh. Nebu le jauh ni dah tengah ni bila mungkin yojen buka jen belok kan ni. Tidak ni ini ni ni senang ji ini ni dah lewuh ji bila la. Nau si kau ni lewuh dah. Kalau tu ye si kau ni lewuh dah ye jauh mungkin lu sih. Dia benda tu kore. Si sarai. Nama mesti lu. Si surai lu surai domena dasarai le mesti dah. Tapi sengsa lah ini sengsa lah ilu surai. Abang dah ni domena dah mesti dah tu. Nau tu si kura. Kalau bela dah ikat dia kelili ayuh matau. Kalau dia abang dah ni domena dah kelili mesti dah ni. Tu ngau si kura, tu lu ngau si kura lu surai. Nalo ada ayuh jin ni bici de. Kura ni lepas tua lah suka saja ni bici de. Tu ga. Di abang dah ni di domena dah lu surai. Di sengsa mu ni di sengsa mu. Tapi mau leh. Tiada rizin yang sejajar ni, pi rizin yang sejajar. Tadi tu luda yang macam sejajar yang sejajar ini, no? Pi rizin yang sejajar soalnya siapa? Pi rizin yang sejajar soalnya siapa? Tapi mau sahre sejajar soalnya siapa? Sore sejajar soalnya siapa? Tapi mau leh bayi dasar sejajar le siapa? Jawab dasar sejajar le siapa? Tapi nak dasar sejajar mau ya? Tadi sejajar nak ku, ngaku baby lor ni naya. Tadi orang jumia melu. Tiada siu, pertama tu sabi lor. Susah ni dah, dia beli apa aja, no? Jadi dia hobi orang dia ni, orang liu cintai macam aja, no? Dah liu cintai macam. Eh, dia beli dah tu sura aku, tu beli ni sama ni nara sura. Tu ye buat macam aku, biasa ni aja ni beli. Tu bahama lupa macam si kain macam si netai ni aja ni beli. Kuna tu sini cawca lah, awam ni nak bayar jalan, oh, sini lagi pilih ni lepas tu beli buat liu biasa ni aja beli. Eh, tu ni ni lah ni beli dah, sura ni uli ni beli. Ayo, elu ni nilai yang bela dah ini dia nuju ye keliru dia. Tlah ajumnya ni tu ye. Tlah lupa siapa tuan lah tapi ni bici dengan tu. Ajumnya ni bos tu dia tu elak liru. Kau dah lihat macam apa bos tu dia. Tua dia ni leh macam na ugu, macam na ugu tu leh kerja elak tu. Sedih tak nilai. Dia benda ni benda tu sedih macam muiang, jawa dia tu sedih macam muiang. Sedih tak nilai. Sedih tak nilai leh dek ajumnya ni bos. Lagi lo, tujuan bunyi yang lo surai dua, benda lewe, luri macam si dalu mau minen lo, tujuan bunyi le si dalu. Jawa na lewe, luri macam si dalu mau minen, tujuan bunyi le si dalu. Betul si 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 dah lo jawab malu, benda ni, domena dah. Si benda ni domena dah surau kita, jodoh si ni jawab itu ye, jodoh lulu kah maro, dekat tu thong tu yang boleh ada. Ada aku tidak ada, ada ni usian ni, kian, tu sungkan tuan mebo. Sungguh dah mesti ini dekat lo, benda cilau, ayu ni kan ibu lo, nyusai mesti le tu benda macam tu. Jawa dah cilau, domena dah cilau, ayu ni kan ibu lo, cawu mesti, cawu lah mesti le ber, tu jawa dah macam tu, domena dah macam tu. Dari yang lepas ni dia, umur jodoh dah jauh ni le mood di kan, biar le biar mana. Esok le benda macam ni ada lo, ayu ni kan le ber, semu hari tu yang dia. Jawa dah domena dah macam lo, ayu ni kan cawu lah nale tu yang dia. Kaya ni, luka kaya, piang lau ni luka piang lau, tolong bunyi lepas piang terus lor, tiga, tu piang lau lepas bahama, iya, yunai nama udah lor, piang lau ni lor, piang lau nara. Di dalam macam ni lor, luka lepas macam ni lor, harus piang apa boleh? Ah, tolong bunyi piang terus lor, tu bahmi ni. Sekarang tu, macam ni macam ni, macam ni macam ni. Enam ni orang udah dah, lama lama cium ni orang ni tengai. Hei lor, bahmi tu le, dia benda ni jawab dah lor, sura jaga. ลู่ปงทู่เลยบรรลุเสียลู่เบี้ยวมาเลยลู่เดียวก็ลู่ว่าลู่เวลู่ตามังอาคุกุกุเลยดิลูเล่นี่เป็นไหมแต่แกลู่ยังใส่โซ่บิลู่สุลุ่ยดิลู่ว่าบรรลุยิบพี่ตัวนั้นเบี้ยวเจ้าเสียลู่ยิบพี่ตัวนั้นเบี้ยวมาบรรลุสุรายาแต่แกจะรอบมาก็บรรลุลูกขอรอบมาสักอาทิตย์หนึ่งกูตัวบรรลุสุราบิลู่สุรายาเนี่ยล่ะแกบิลู่สุรายาเจ้าเสียลู่ยิบพี่ตัวนั้นบิลู่ เจ้าเสียสุราบาลเลยเสียสุรเลยลูกเจ้าเสียบ่แต่แกลูกเดียวกันเสียสุรีลูกสุรุ่ยดีเสียสุรเลยลูกอ่ะเพราะฉะนั้นเสียอะไรเสียลาวิเดี๋ยวเดี๋ยวที่เนี่ยสัญญาดีกันเลยพิวหลานลาวิเดี๋ยวเมื่อเสียสุราเจ้าพิบวาร์เนี่ยนายเอ๋ต่อ
ตั้วเข้าตัวได้อเนถะอย่างนครเนี่ยเลเวลล้างตูล่ะล่ะเปียตะรู้สรอกดีตัวบลูเนี่ยดูวีหลุเยอะออกมาบ่ดาจุตัวดีบลูเนี่ยดูวีสรบลูยกเนี่ยดูวีบ่ทีนี้บลูยกโหลสรอะกระนุ๊กนี่เนี่ยเลิกท้าหลุดาบลูยกบ่ดีบลูยกก็ตะแกลูเนี่ยบ่งตะดาแม้ลูใส่ซูเนี่ยลูเนี่ยบ่งตะดาแม้จ้ะดากูบ่งบ่อ๋อสุบิ๊ดบลูอ่ะดอภิพอท่าดาบ่เปียอนุปัญญาเนี่ยเอ้อลูอภิพอท่าหลุดาตูบลูหลุเยอะอ่ะถ้าบลูพังไล่ดา
ေပေါ်နေပြီလို့သူပြောอ่ะအဲတကယ်လို့ဘိသာနဲ့ပြောတာမရှိတဲ့စိတ်ဓာတ်ပေါ်နေပြီဆိုရင်နတ်ပဲဒီကနတ်ပြောမှာပေါ့နတ်ဆိုတာပါလဲလို့မြင်ဒီဝသူကတောက်ပါတဲ့သူကြော်ကြတဲ့သူလှပါတဲ့သူလို့ဒီလိုပြောမှာပေါ့အဲဒီလိုလှလှပါပါနဲ့ကိုယုံကိုယီကလေးကတခါတည်းကိုမြင်လိုက်ရင်ပဲချစ်ကြည်စရာလို့ခင်မင်းစရာလို့ဖြစ်နေပြီဆိုရင်ဒီသူဒေဝတာလို့သူပြောမှာပေါ့တကယ်နတ်ဆိုတာလဲမိုးပေါ်မှာနတ်ကြီးဆိုတာတဲ့လူတွေမှာအဲဒီလိုကြည်အေးနေတဲ့မျက်နှာရှိချင်းသူမျက်နှာရှင်တွေကိုဒါနတ်လို့ပြောမှာဗျအဲဒီလိုဆိုတော့ဒီဘလူးတို့နတ်တို့ဆိုတာတွေကအဘိဓါနဲ့ဇာဝရတွေရဲ့ရှိတာမရှိတာကိုမှမိပြီးဖြစ်တဲ့ဟာတွေလို့သူပြောရတာဒါပြောမယ်ဆိုရင်လောကရဲ့အစတည်းပဲလို့သူပြောတယ်။လောကဆိုတာကဒါနဲ့တိကျမှာလို့ပြောမှာ။ပြောမစိလောကအယုတ်တွေအမျိုးမျိုးရှိတယ်။ဘလူးယုတ်တွေရှိတယ်၊နတ်ယုတ်တွေရှိတယ်။လူတွေလူတွေရဲ့အယုတ်တွေကိုပြောတာပါနော်။တိသားယုတ်တွေကိုပြောတာမဟုတ်ဘူး။အဲ့ဒီလူတွေရဲ့အယုတ်တွေကိုဘယ်သူထုတာတော့ဘလူးယုတ်ဖြစ်အောင်ဘယ်သူကထုပေးတာတော့နတ်ယုတ်ဖြစ်အောင်ဘယ်သူကထုပေးတာတော့ဒီအဘိဓါဗျာပါဒရှိမှုမရှိမှုကထုပေးတာ။အဘိဓါဗျာပါဒရှိပြီဆိုရင်ဘလူးယုတ်တွေဖြစ်ပြီးတော့အဘိဓါဗျာပါဒမရှိဘူးဆိုရင်နတ်ယုတ်တွေဖြစ်ပြီလို့သူပြောမှာပေါ့။အဲ့တော့ပြောမယ်ဆိုရင်ဒီအဘိဓါနဲ့ဇာဝရကဘဘူးဆရာကြီးလို့သူပြောတာလူတွေရဲ့ရုပ်အလှမလှကိုထုပေးနေတယ်ဘဘူးထုပေးနေတယ်ဆရာကြီးလို့သူပြောတာတကယ်လို့များဒီအဘိဓါနဲ့ဇာဝရကိုဘဘူးဆရာကြီးမှန်တိလို့မဟုတ်လို့ဒီဘဘူးဆရာကြီးရဲ့ဘဘူးထုတဲ့လက်နက်တွေကိုချိုးဖြတ်ပြစ်လိုက်မယ်ဆိုရင်ဘယ်နောက်ထပ်ကိုလာပြီးဘဘူးထုနိုင်တော့မလဲပေါ့ကျုပ်တို့ဘုရားဆိုအဲ့လိုစကားမျိုးတောင်ပြောသွားတယ်အနိကဇာတိတန္တာရံတတဝိတံအနိဗိတံဆိုပြီးကလာပြောသွားတာအဲ့ဆိုလိုတာကတော့ကျုပ်တို့ဒီဘဘူးဆရာကြီးဘဘူးမထုနိုင်အောင်အတွက်ကျုပ်တို့ဓာကြီးကိုရိုက်ချိုးပြမယ်လို့ဆိုတာမျိုးပေါ့သိတတ်တာအခုမတည်သေးဘူးမတည်သေးမဲ့သူရိုက်ချိုးပလိုက်ဒီကောင်းတော့လာမဖြစ်စေနဲ့ဒီကောင်းမဖြစ်တာတော့ဖြစ်အလွန်ကောင်းတယ်ဆိုပြီးကြလားအဲ့ဒါကိုသူဆုံးကသွားရင်ရောနေရင်ထိုင်ရင်ရောဓာတွေကိုမဖြစ်အောင်နေလိုက်တာနေလိုက်ရင်နေလိုက်ရင်လည်းဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျတော့သူလက်ငင်းအဘိဓါနဲ့ဖြာဝါဒမရှိတော့ဘိဓါနဲ့ဖြာဝါဒမရှိတော့တဲ့အတွက်ကံကိုယ်တွေလည်းမရှိတော့သူများကိုဆဲကျင်တယ်လို့ဆူကျင်တယ်လို့သူများကိုတတ်ကျင်နေလို့ဖြတ်ကျင်နေလို့သူများပေါ်မှာလိန်ကျင်နေလို့ကောက်ကျင်နေလို့သူများပြစ်စီခိုးကျင်နေလို့ဆိုးကျင်နေလို့ဆိုးဆိုးဝါးဝါးတွေဗိဒ္ဓနဲ့ဗျာပါဒလက်တဲ့တဲခံလို့တဲခံလို့ပြီးသူကဖြစ်တယ်တကယ်လို့သာဗိဒ္ဓနဲ့ဗျာပါဒမရှိဘူးဆိုရင်ဒါတွေကမဖြစ်တော့အဲဒါလို့ဆိုတော့ဩဗိဒ္ဓနဲ့ဗျာပါဒဟာတော်တော်မကောင်းတဲ့ဟာပါကလားလို့ဆိုတာသူသိပြီးတော့ဒီဗိဒ္ဓနဲ့ဗျာပါဒချောင်လိုက်တာနဲ့သူ့ကံကြိုးကံမာတွေမတမာတဲ့အမှုတွေကိုသူမပြုတ်မိတော့အဲ့လိုမပြုတ်မိတာလက်ငင်းအပြင်သူမပြုတ်မိယုံတာမကပဲနဲ့လက်ငင်းကတော့သူအဘိဓါနဲ့ဇာဝရမရှိတာကြောင့်ဘိဓါနဲ့ဇာဝရမရှိတဲ့အတွက်ကံကြိုးကံမာတွေသူမဖြစ်တော့ဘူးစေသူအဲ့လိုမဖြစ်တာကိုမှားမိပြီးတော့သူ့ရဲ့အတိတ်ကကံကြိုးကံမာတွေဖြစ်ခဲ့တာတွေဒီကိုသူပြန်တွေးတော့လက်ငင်းမှာကံကြိုးကံမာမရှိတော့တာရှင်းသွားတာကိုကြည့်ပြီးကြလားငါအတိတ်ကဆိုးခဲ့တဲ့ကံတွေမှားခဲ့တဲ့ကံတွေကဘယ်လိုလဲလို့ဆိုတာကိုသူပြန်ကြည့်တဲ့အခါကျတော့ဘယ်တော့ကဘယ်ဘိဓာနဲ့ဇာဝရဖြစ်ပြီးဘယ်ကံကိုးတွေဘယ်ကံမာတွေလုပ်တဲ့အတွက်ငါဘယ်လောက်နစ်နာတာတွေဖြစ်တယ်ဘယ်လောက်အကျိုးနည်းတာတွေဖြစ်တယ်လို့ဆိုတာသူပြန်ကုန်လန်လိုက်တာအခုသူ့အတွက်35နှစ်ပဲရှိသေးတယ်သိတတ်တာ35နှစ်ရှိတဲ့အချိန်မှာသူပြန်လန်လိုက်တဲ့အခါကျတော့သူ့အတွက်30ရွယ်တုန်းကဘိဓာနဲ့ဇာဝရရဲ့ဒီခါတည်းဘယ်လိုဖြစ်တာဘယ်လိုဖြစ်တဲ့အတွက်ဘယ်လိုဒီခါတည်းကံကိုးကံမာတွေလုပ်တာဘယ်လိုကံကိုးကံမာတွေလုပ်တဲ့အတွက်ဘယ်လိုအကျိုးနည်းတာတွေဖြစ်တာသူအသက်25နှစ်အရွယ်တုန်းကဘယ်လိုကံကိုးကံမာတွေလုပ်တာဘယ်လိုအကျိုးနည်းတာ20တုန်းက15နှစ်တုန်းက10နှစ်တုန်းကအဲဒီလိုနဲ့ပြန်ပြန်ပြီးတွေးသွားလိုက်တာသူပက်လက်တာအစ်တက်သေးတဲ့ကလေးလေးအရွယ်ကြီးအထိရောက်သွားအောင်ဆိုလိုတာကတော့သူမှားခဲ့မှုတဲ့အမှားတွေကိုပြန်ဖော်တာလို့ဒီလိုဆိုလိုတာအဲ့ဒါလည်းပြန်ဖော်ကြရတယ်ဗျာနော်ကျုပ်တို့ဒီကတော့မှတွေအခုဘုရားအကြောင်းပြောနေတယ်ဆိုရင်မလို့ဘုရားအကြောင်းပြောရင်ကနေပြီးတော့တရားကြီးလည်းရောက်ကြပါလို့ပြောရမယ်ဆိုလိုတာကတော့ကျုပ်တို့တွေကလက်ငင်းအပြင်မတမာတဲ့အမှုတွေမပြုတ်ယုံပြတာမကပဲနဲ့အခုမပြုတ်ပေမဲ့တစ်ချိန်လုံးကမတမာတဲ့အမှုတွေပြုတ်ထားတယ်ဆိုရင်အဲ့ဒီပြုတ်ထားတာတွေကလည်းကြောက်ပြတာမဟုတ်ဘူးဗျရှင်းခါကတာပရမတ္ထသစ္စာဝါဒီဘိုင်းနေတော့တာဖြစ်ပြီးနောက်ပြတ်သွားတာပဲဘာမှမရှိတော့ဘူးလို့ဆိုတာပြောတာတကယ်တော့ဖြစ်ပြီးနောက်ပြတ်သွားတာမဟုတ်ဘူးဗျပြတ်သွားတာမဟုတ်ဘူးလို့ဆိုတာကျုပ်တို့မကောင်းတာတွေဖြစ်တယ်မတမာတဲ့ကိုယ်နှုံနှလုံးအမှုတွေကိုလုပ်တယ်ဆိုရင်
အခုမလုပ်တော့ဘူးပဲအရင်တော့လုပ်ခဲ့ဘူးတဲ့ဟာကိုကျွတ်တော့တိတ်ထားတာဗျကြိုက်ထားတာလို့အဲ့ဒါကိုအဲ့ဒါကိုကြိုက်ထားပြီးပြီဆိုရင်အမှတ်မရလို့အခုမလုပ်ဖြစ်ပေမဲ့အမှတ်ရတဲ့အချိန်ကျ तू ကလာပြီးမင်းမူမှာဗျာပြောအောင်မယ်ကျွတ်တော့လူတယောက်ဟာတော်တော်ဆိုးဆိုးသာသာလူတယောက်ပဲအဆိုးလိုတာကတော့တခိုးတမျှပဲပေါ့ဗျာလူတတ်သမားပဲအဲ့ဒီ तू ကဘာလုပ်တော့ဆိုရင်ကြွက်ကိုကြောက်တယ်ဗျာသူငငယ်တော့ကကြွက်ကိုဘယ်လိုကြောက်ခဲ့ဘူးမှန်းတော့ तू မသိဘူးဖြစ်မှာပေါ့ဗျာဒီတိုင်းနဲ့အမြဲကြောက်နေတာမဟုတ်ဘူးသူ့ကိုပြောင်းတဲ့လူတွေကနေပြီးတော့တခါတည်းသူ့ကိုချုပ်ဖက်ပြီးကြလားအဲ့ဒါကြွက်အသေးအောင်တစ်ခုနဲ့တို့မယ်လို့ဆိုတာလုပ်လို့ရှိရင် तू ကတားယုံတော့တာပဲလုံးကြီးတွေကြွချင်ကြွအင်းကြီးတွေကြွချင်ကြွဆုံးချင်ဆုံးပြဲရင်ပြဲနောက်ဆုံးမဲ့ရုံးကန်တာပေါ့ဗျာဘယ်လိုမှရုံးကန်လို့မရတော့ဘူးသူသေးတယ်ပါတကြီးလာဖြစ်တယ်နော်လူကြီးကြီးလူသူကြီးသေးတယ်ပါတဲ့အဖြစ်ကြောင့်တော့မှသူကဒီလိုမျိုးလိုကြောက်တယ်ဗျာကြွက်ဘာလို့ကြောက်အောင်လဲတကယ်တမ်းဆိုရင်အရင်ကြွက်ဆိုရင်မှကြိုက်ကောင်းကြိုက်လို့မအသေးကောင်ကြွက်ဘာကြောက်အောင်ကြောက်တယ်ဗျာတချို့ကအိမ်ကြောင်ကြောက်တယ်ဗျာတချို့ကမီးခွက်ကြောက်တယ်ဗျာတချို့ကလည်းမီးကြီးဆန်ကြောက်တယ်ဗျာကြောက်တာတွေသုံးနေတာပဲလူတွေစိတ်ကြိုက်တွေတွဲနေတာဗျာအဲ့ဒီလိုမျိုးကိုငယ်ငယ်တုန်းကပြုတ်ခဲ့ဘူးတဲ့အဲ့ဒီအမှုကလေးရဲ့ဒီကြောက်ပြာကောင်းတယ်လို့ထင်ခဲ့တဲ့အချင်းကလေးကကြောက်တာမအောင်မင်းနဲ့ဖြစ်တယ်ဟောတွဲနေတာမအောင်မင်းနဲ့နော်ကျုပ်တို့ပြုတ်ခဲ့ပြီးတဲ့အမှုတွေကလည်းပဲတွဲနေတာဟာဗျာကျုပ်တို့ပြုတ်ပြီးတဲ့ဟာတွေပြီးပြီးတာပဲဆိုတာမဟုတ်ဘူးပြုတ်ပြီးနောက်အဲ့ဒါတွေကိုဖော်လန်းဖယ်ချပြီးမပြစ်သေးတည်းများသည်ဟောအဲ့ဒါတွေကကျုပ်တို့ဒီမှာရှိနေတာလို့သူပြောရမယ်ဒါကြောင့်သိတတ်တာကဘာလို့လို့ဆိုတော့အခုသူအိဋ္ဌာနဲ့ဒေါမနတ္တကို तू မပွားများတော့မပွားများတော့တဲ့အတွက်ကိုယ်နှလုံးအမားတွေလည်းသူ့မဖြစ်ပွားတော့ဒါဒီမဖြစ်ပွားတော့ तू ကျင့်လိုက်ရင်ကျင့်လိုက်ရင်ကနေပြီးတော့ဒါဒီရဲ့အပြစ်နာစာတွေကို तू တွေးတယ်တွေးရင်တွေးရင်ကနေပြီးတော့ तू အပိန်ကြီးနေပေါက်လာဘာပိန်ကြီးနေပေါက်လာတယ်လဲဆိုတော့သူ့ငယ်ငယ်တုန်းကနေခဲ့ဘူးတဲ့အိဋ္ဌာနဲ့နေခဲ့ဘူးတဲ့ဖြစ်ရဒေါမနတ္တနဲ့နေခဲ့ဘူးတဲ့ဖြစ်ရဒါဒီ तू ပြန်ပြီးတော့အောင်းပေးတာပဲဒါဒီ तू ပြန်အောင်းပေးပြီးတော့ဩဒါဒီဟာအလကားတွေပါပေါ့ဥပမာပြောကြလို့ငယ်တုန်းကတော့ဘောလုံးတစ်လုံးနဲ့ကစားခြင်းလုံးလို့အမေကြီးပါဘောလုံးပူတာရအမေကလည်းဘောလုံးတစ်လုံးဝယ်မပေးနိုင်ဘူးတော်တော်ပူတာမှငိုယူပြီးမှဝယ်ပေးဝယ်ပေးလို့တကယ်ပဲဘောလုံးနဲ့ကစားပြီးနောက်ဒီဘောလုံးကိုတခါလဲအားရလို့သူမကစားခြင်းတော့ဘူးဆိုပြီးပြင်းပြီးသိမ့်တာသိမ့်တာလို့အခုအချိန်ကျတော့ပြန်ကြည့်မယ်ဆိုရင်ဒီဘောလုံးကဘာလုံးပါလဲပေါ့အဲဆိုလိုတာကတော့ဖြင့်အရင်တုန်းကတံပိုးမှန်ကိုမသိခဲ့တော့မှตายရခဲ့တဲ့ဟာကတံပိုးမှန်သိတဲ့အချိန်ကျတော့ဒီတံပိုးပြန်ဖြတ်ကိုလုတ်ခဲ့တဲ့လုပ်ငန်းလဲဒီလိုပဲအရင်တော့ဟုတ်လာပြီကောင်းလာပြီသူလုတ်ခဲ့တာလုတ်ခဲ့တာကြီးကတံပိုးပြန်မဖြတ်တတ်လို့ရှိရင်ဟုတ်လာပြီကောင်းလာပြီနဲ့ပဲနေနေတာဗျအဲဒီလိုမျိုးအကွက်ပေါ်ရင်ကြက်ကနေဆိုထပြီးတော့အဲဒီလိုမျိုးအမှုကိုလည်းပဲပြုတ်လိုက်တတ်ကြသေးတယ်ဗျအဲ့တော့ဘာလုပ်ရလဲငွေကတော့ပြုတ်ခဲ့တဲ့အမှုကိုဟုတ်လာပြီကောင်းလာပြီဆိုပြီးပြုတ်ခဲ့တဲ့အမှုကိုပြန်လှန်ကြည့်အခုအသိနဲ့ဟုတ်သလားဟုတ်သေးသလားမှန်သေးသလားအဲ့လိုမျိုးလိုပြန်ပြစ်သေးကြည့်လိုက်တဲ့အခါကျအခုအသိနဲ့မဟုတ်ဘူးမမှန်ဘူးလို့ဆိုတာကိုပြန်ပြီးသူ့ကိုတေးသေးချာချာချက်ချင်ခတ်ပြစ်အဲ့လိုချက်ချင်ခတ်ပြစ်မှအဲ့ဒီပြုတ်ခဲ့တဲ့အမှုကကိုယ်ထဲမှာအနုတရာဆိုပြီးတော့ကိမ့်မိနေတာကြီးကတေးသွားတာဗျချက်ချင်ခတ်လိုက်လို့အဲ့တော့အဲ့လိုမျိုးလိုကျုပ်တို့ကလှန်ညမှာဟောကျုပ်တို့သိတတ်တာအဲ့ဒါလှန်ပြီအဲ့ဒါလှန်တဲ့အခါကျဒါလှန်နာကိုဒါညံတစ်ခုနဲ့နှာရတာဖြစ်တဲ့အတွက်သူ့ညံလို့ပဲပြောရပါညာနုံးလို့ဆိုတော့ပုပ္ပေနိဝါဒာအနုတ္တိညာဏံဆိုတော့ပုပ္ပေနိဝါဒာအနုတ္တိညာဏလို့ခေါ်တယ်ဗျာဒါပြောမင်းစင်တော့ဘုရားညာသုံးခုတည်းကတခုဗျာကျုပ်တို့ဘုရားညာသုံးခုရတယ်လို့ဆိုတာခင်ဗျားတို့လည်းပဲကြားဘူးကြမှာပါမကြားဘူးလည်းပတ်ပြီးကြဗျာကျုပ်တို့ဘုရားညာသုံးခုအရှင်ဝိဇ္ဇာ၃ပါးအရှင်ဝိဇ္ဇာတရဏတံပါဏဆိုတဲ့ဂုဏ်ကြီးရှိတယ်ဘုရားပေါ့ဗျာဝိဇ္ဇာ၃ပါးရဲ့အရှင်ဆိုတော့ဝိဇ္ဇာ၃ပါးတည်းကဝိဇ္ဇာဆိုတာအဋ္ဌဉဏ်ကိုပြောတာပဲအဋ္ဌဉဏ်၃ပါးရဲ့အရှင်လို့ပြောမှကျုပ်တို့ဘုရားပြောတာအမှန်တန်တိုင်းပြောတာလို့ကျုပ်တို့ဘုရားကိုယ်တိုင်ကတော့တဲ့တွတ်တွတ်ယူပြီးပြောခဲ့တဲ့စကားတည့်ရရှိတယ်ဗျာအဲညံသုံးခုရှင်လို့ဆိုတော့ဘာညံနေတုန်းလို့နေတော့ပုပ္ပေနိဝါဒနုတ္တိညံဆိုတဲ့တညံပါဝင်တယ်လို့ပြောကြတယ်အခုအဲ့ဒီပုပ္ပေနိဝါဒနုတ္တိညံဆိုတာဘာတုန်းလို့နေတော့ဘယ်လိုလုပ်ရတာတော့ဘယ်လိုဖြစ်တာတော့ဘယ်လိုလုပ်ရတာတော့လို့ဆိုတဲ့အခါကျသူ့ဘိဇာတဲ့သူ့ပြပါဒသူကင်းအောင်နေလက်နေရချင်းကင်းအောင်နေတယ်အဲ့ဒါလို့ကင်းတဲ့အတွက်သူ့ကိုယ်နှုံနှလုံးမားတွေသူ့ကင်းနေတယ်လက်ရင်းကိုယ်နှုံနှလုံးမားတွေကင်းနေတာတွေကိုအထက်ထပ်ွားတဲ့အခါကျတော့ဘာဖြစ်တယ်လဲသူ့အပိညာပေါက်လာဘာအပိညာပေါက်လာတယ်လဲလို့ဆိုတဲ့အခါကျတော့အခုနပြောခဲ့တဲ့ပုပ္ပေနိဝါဒနှုတ်တိလို့ဆိုတဲ့အပိညာဉာဏ်တစ်ခုပေါက်လာတယ်အဲ့ဒီဉာဏ်ကလေးကဘုရားဉာဏ်လို့ဒါလို့ဆိုလိုတာကဒါပါပြောတာလဲလို့မေး तू လုတ်ခဲ့သမျှကံနေရဲ့
kong jung su pi di ho na ku lu ma do a kong ni lu tin ni ya ni pi do da di ga pi ma kong ma la a kong lu da tin ya pi de ke kong ne ha di ma hou ba la lu ti de nyan po da lu di lu pyo ma bya da mo be ni wa da no tri nyan ya a ni nyan lu be chein ya de le lu me de ka ja do a ku na a pyo ke de sai da di ja pi nao chao cha pi nao tu phyo nai ne ka ma sai ji le ji phit de ka ma po la de a po lu di lu pyo ma bo a ni nya ma be tu ha ပုဗ္ဗေနိဝါဒနုတ္တိညာညာဥယံမှာရဒီပုဗ္ဗေနိဝါဒနုတ္တိညာရပြီနောက်ပိုင်းကျတော့သူပါဖြစ်တယ်လေလို့ဆိုတော့အဲ့ဒီညာတဲ့နောက်ထပ်ကျော်လွန်တဲ့ညာတစ်ခုတခါရလာကြတယ်အဲ့ဒါကတော့ညာလေညာလို့ခေါ်တဲ့ညာရဲ့အလေကောင်ပိုင်းမှာသူရတယ်လို့ပြောတယ်ညာရဲ့အလေကောင်ပိုင်းကျတော့ဘာရဘာညာရတယ်လေလို့ဆိုတဲ့အခါကျဒိဗ္ဗသက္ခုညာဆိုပြီးတော့သူညာနဲ့ညာပြန်ရထပ်ရအဲ့ဒီဒိဗ္ဗသက္ခုညာဆိုတာဘာလုံးဘာလုံးလို့ဆိုရင်သုတ္တပပါဒညာဆိုတာနဲ့နည်းနည်းလှည့်ကြည့်ရမယ်သုတ္တပပါဒညာဆိုတာသုတိနဲ့ဥပပတ်ကိုသိတဲ့ညာသုတိနဲ့ဥပပတ်ကိုသိတဲ့ညာဆိုဖြစ်တာနဲ့ရွေ့တာကိုသိတဲ့ညာပေါ့လူတွေဘယ်လိုဖြစ်နေကြတယ်ဥပမာလူတွေအိဋ္ဌာကြောင့်ဟောဘယ်လိုဖြစ်နေကြတယ်လူတွေဒေါမနတပြာပါဒကြောင့်ဘယ်လိုဖြစ်နေကြတယ်လူတွေအိဋ္ဌာကြောင့်ဘယ်လိုရွေ့ရှားပြည့်စည်နေကြတယ်လူတွေပြာပါဒကြောင့်ဘယ်လိုရွေ့ရှားပြည့်စည်နေကြတယ်လို့လူတွေကိုကြည့်လိုက်ရင်ဒီဘိဒ္ဒာရဲ့လက်ချက်ဒီဇာဝရရဲ့လက်ချက်ဒီကိုသိနေကြွင်းကနေအကုန်တက်လူသိမြင်တယ်လူကြီးရဲ့ဘဝတွေကိုသူကအဲ့လိုမြင်နေဘလောက်လက်ပါပါတယ်ဆိုဆိုဘလောက်မလက်ပါပါဘူးဆိုဆိုဘလောက်ချမ်းသာပါတယ်ဆိုဆိုဘလောက်မချမ်းသာပါဘူးဆိုဆိုဒီလူတွေကိုသူသိတယ်အဲ့လိုသိနေတဲ့ဉာဏ်သူ့မှာပေါက်တယ်အဲ့လိုပေါက်တဲ့အခါကျတော့ဓာတုဒိဗ္ဗသက္ခုဉာဏ်ပေါက်တယ်ဆိုတော့ဒိဗ္ဗသက္ခုဆိုတာဒိဗ္ဗဆိုတာနတ်သက္ခုဆိုတာမျက်စိနတ်မျက်စိလို့သူလို့ဆိုတာပေါ့နတ်မျက်စိဆိုတာပြောမယ်ဆိုရင်တော့လူတိုင်းမျက်စိနဲ့မြင်ရတဲ့ဟာမဟုတ်တဲ့ဟာပေါ့လူတိုင်းသိနိုင်တာမဟုတ်တဲ့ဟာကိုသူသိတာပေါ့တာမန်လူတွေအနေနဲ့မသိနိုင်တဲ့ဟာတာမန်လူတွေအနေနဲ့မသိနိုင်တဲ့ဟာဖြစ်ပေမဲ့သူအဲ့ဒီညံပေါက်လာတဲ့အခါကျတော့အာလူကဲသိခတ်တတ်တဲ့ပုဂ္ဂိုလ်လို့ဒီလိုပြောရမှာပေါ့သုတ္တပပတ္တညံရတာလို့သူပြောရမှာသုတိနဲ့ဥပပတ်ကိုသိတာသုတိဆိုတာလည်းဗမာစကားမဟုတ်ပြန်တော့ဘူးဥပပတ်ဆိုတာလည်းဗမာစကားမဟုတ်ပြန်တော့ဘူးဆိုတော့ဒါကတော့နားလည်ပြန်မကောင်းဘူးလို့ပြောကြတယ်သူကတော့ဖြစ်ရတဲ့နဲ့ပြည့်ရတဲ့ကိုသိနေတာလူရဲ့ဖြစ်ပြက်တွေကိုသိနေတာလို့ဒီလိုပြောရမှာပေါ့သူဘာလုံးလို့ဘာဖြစ်တာသူဘာဖြစ်နေတာကဘာလုံးလို့ပေါ့ဆိုတာမျိုးလုံးရနဲ့ဖြစ်ရကိုတစ်ထပ်တည်းမြောက်အကုန်လုံးဖြစ်ရကိုမြင်ရရင်လည်းဒါဘာလုံးလို့ဖြစ်တာလို့ဆိုတဲ့လုံးရကိုပဲတစ်ခါသိတယ်လုံးရကိုမြင်ရရင်လည်းအင်းသူလုံးနေတာကတော့သူဘာဖြစ်မှာလို့ဆိုတာသူတန်းသိတယ်အဲ့လိုသိတဲ့အတွက်လူခဲကတော့ကောင်းကောင်းခတ်တတ်တဲ့ဖြစ်ရောက်ပြီဆိုတဲ့ညံမျိုးသူ့ပေါက်တာပေါ့ဒီညာကိုဘာညာလို့ပြောရမလဲဆိုတော့ဒိဗ္ဗသက္ခုညာလို့ပြောရတာ။ဒါဗျာညာ၃ပါးတည်းကဒုတိယညာပြ။အဲဒီလိုညာဖြစ်တော့အဲ့ဒီညာကပိဿုပံလူသားတွေအတွက်။ဟိုပုဗ္ဗေနိဝါဒနုတ္တိညာကအတိတ်လူသားတွေအတွက်။ကိုယ့်ရဲ့အတိတ်လူသားတွေရဲ့အတိတ်ကိုပြန်ပြီးတော့ဒါရှုစားတဲ့ခါမှာသိတဲ့အတိတ်ပေါ့ဗျာ။အဲဒီလိုအတိတ်ကအတိတ်ကကိလေသာတွေကိုလည်းပဲအဲ့ဒီညာနေပေါက်ပြီးဒီကရာသူပယ်ခဲ့ပြီ။အခုတခါပိဿုပံကိလေသာတွေကိုလည်းပဲဒိဗ္ဗသက္ခုညာဆိုပြီးတော့သုတိနဲ့ဥပပတ်ကိုသိတဲ့ညာကိုပေါက်ပြီးကြလားဒါရီတော့ဖြင့်ဒုမဲ့ဖို့မဟုတ်တော့ဘူးဒါရီတော့ဖြင့်ဒုတွယ်ဖို့မဟုတ်တော့ဘူးဆိုပြီးတော့သူအဲ့ဒါတွေပေါ်မှာတဏှာအားလျောက်ကုန်နေပေါက်ကိလေသာကုန်တယ်လို့ဒီလိုပြောရမှာပေါ့အတိတ်ကိလေသာလည်းကုန်ပြီးပိဿုပံကိလေသာလည်းကုန်ပြီအနာဂတ်မှာဖြစ်ပွားမဲ့ဖြစ်ရတဲ့ပေါ်မှာကိလေသာများပေါက်ဥမာလားလို့ဆိုတဲ့အခါကျတော့ဟောနောက်ထပ်တခါတတိယညာတစ်ခုပေါက်တယ်အဲ့တတိယညာကတော့ဘယ်ချိန်မှာပေါက်လဲဆိုတော့ပစ္စည်းမှယံလို့ဆိုတဲ့အဲ့ဒီကဆုံလားကြည့်ရဲ့နောက်ဆုံးယံညံပေါ့ဗျာနောက်ဆုံးညညရဲ့ညဒီပေါက်နောက်ဆုံးညညမှာဘယ်လိုပေါက်လဲဆိုတော့အာတဝခယညံဆိုပြီးတော့အာတဝခယညံဆိုတာအာတဝယူစည်းတာယူစည်းတယ်ဆိုတာကိုတစ်ခုလုံးပြီးရဲ့အဲ့ဒီတစ်ခုလုံးပြီးတာကြောင့်လုံးချက်ခံတာအဲ့ဒီခံစားရတာကြောင့်အဲ့ဒီတစ်ခုနောက်တစ်ထပ်ပြီးလုံးချင်အဲ့ဒီတစ်ခုလုံးချင်တဲ့အတွက်အဲ့ဒီကူထက်လို့အဲ့ဒီကူထက်လို့တဲ့အတွက်အဲ့ဒီလောက်တာခံစားပြောမယ်ဆိုရင်တော့လက်ပတ်ပြီးဖြစ်ပွားနေတာကိုယူသီးတယ်လို့ပြောတာပေါ့ပြောမယ်ဆိုရင်တော့တဏှာကြီးတွေပြန်ပြီးအံထွက်နေတယ်ယူထွက်နေတယ်အဲ့ဒီဘိုက်ဆရာကအာတဝလို့ပြောအဲ့ဒီအာတဝတွေကုံနဲ့အနာဂတ်မှာငါဒါတွေသိနေပြီဖြစ်တဲ့အတွက်ဖြစ်အဲ့ဒါတွေအပေါ်မှာအကောင်းတွေထင်ပြီးမဲ့နေကိုမဟုတ်တော့ဘူးလို့ဆိုတဲ့ညံပေါက်အာတဝခရညံပေါ့အဲ့ဒါလို့ညံသုံးခုပေါက်လာတဲ့အခါမှာသူတော့ဖြင့်ဘုရားဖြစ်ပြီလို့ယုတ်တဘုရားရှင်များကသိတယ်သူတော့ဖြင့်တရားရပြီပေါ့ပုဗ္ဗေနိဝါဒနုတ္တိညာဒိဗ္ဗသက္ခုညာအာတဝိခယညာဆိုပြီးတော့သူရတယ်ဆိုတဲ့ကကြသ
ူကအဲ့ဒီလိုမျိုးလိုဖြစ်တော့စိတ်တွေကကြီးတစ်ထက်ကြီးဒီတဲ့ကိုကြီးရတဲ့ကိုကိုကြီးဆိုတော့အာစိတ်တွေကလည်းချမ်းမြေးကြီးကြီးပြီးတော့ဒါတစ်ပြောင်မှမြက်ချင်းလေးပေါ်မှာထိုင်ပြီးတယောက်တည်းကြီးနေတာနော်အဲ့လိုကြီးနေရနေပြီးတော့တခါတည်းသူပါဖြစ်လာတယ်လို့ဆိုတဲ့ကကြစိတ်ကိုပဲစိတ်ကြီးလွန်းလာတဲ့အခါကျတော့ကြပြားလေးတစ်ပုဒ်ပဇက်ထဲမှာတက်လာတယ်လို့သူပြောမှာပေါ့ခင်ဗျားတို့လည်းဖြစ်မှုမှာပါစိတ်ကိုပဲစိတ်ချမ်းသာကိုချမ်းသာဖြစ်ပြီလို့ဆိုလို့ရှိရင်တခြင်းလေးတစ်ပုဒ်ပဇက်ထဲတက်လာတတ်တာမျိုးဖြစ်တယ်ကျွတ်လို့လည်းသိပါတယ်ဟိုးတောင်ပေါ်မှာတခါတည်းနေကြထိုင်ကြတယ်နေကြထိုင်ကြရင်းနဲ့ဖြစ်ခွေနေတဲ့မိကလေးတယောက်ယောက်ရှိတယ်ရေခတ်နေတဲ့မျက်ရည်နေတဲ့မိကလေးတယောက်ယောက်ရှိတယ်ဆိုတော့သူ့ဘာသာသူကုန်းရုပ်ပြီးရိတ်နေတာပဲကျွတ်တို့ကသူ့နားတိုင်ဖြတ်ပြီးသွားကြရမှာပေါ့ဆုံခံဖြစ်နေလို့ဆုံခံပြန်လာတယ်လို့ဆိုကျွတ်တို့ဖြတ်ပြန်လာတာလေးကိုဖြတ်ခနဲ့မြင်လိုက်တယ်ဆိုရင်အဲသူလည်းနည်းနည်းတော့အားရှိသွားမှာပေါ့ကျွတ်တို့ဒီနားကဖြတ်သွားတယ်ဆိုတော့ကျွတ်တို့ကလည်းယောက်ျားသားတယောက်မို့လားမဲအဲ့လိုဆိုသူ့ဘာသာထဲမှာတခြင်းကလေးလာပြီးပွင့်လာတာကိုတွေ့ရတယ်ကြတခါလဲမကျုပ်ထုတ်မြင်မှတခြင်းကလေးသူ့ဘုရားဖះနေပွင့်လာတာလို့ဆိုတော့ဒါသူစိတ်တွေကြီးသွားတာပဲဆိုတော့ကျုပ်ကသိလျားတယ်လို့ပြောရမှာပေါ့ဗျာဒီလိုပဲလူတွေဟာဒါဒီတယောက်တည်းမကဘူးတခြားတွေလည်းပဲအဲ့ဒီတိုင်းပဲသူတို့စိတ်ကလေးကြီးသွားပြီလို့သူရှင်အေးသွားပြီလို့ဆိုလို့ရှင်ဘုရားထဲမှာတခြင်းကလေးထွက်လာတာပဲလို့သူပဲပြောရမှာပေါ့သူတို့ကိုယ်တိုင်တတ်တဲ့တခြင်းတော့ဟုတ်ကောင်းမှာဟုတ်မယ်ပေါ့ဗျာသူများတတ်ပြီးသားတခြင်းကလေးပဲသူဘုရားထဲမှာဘုရားကနေပွင့်လာတယ်လို့သူပြောရမှာပေါ့ကျုပ်တို့ဖះလည်းအဲ့ဒီတိုင်းပဲตัวคุณน่ะญาติ3คู่ป้าลงหมดโตขึ้นอโทษแท้ยောက်ปีลูกสุดาตุ๊กโกตุ๊ตีได้ครับจ้ะตุ๊บะตะติชามาเลยเว้ยตะจิงนี่ตက်ลาเลยลูกดิรู้บอกมาป้อตะจิงเนี่ยอดุรุบาเว้ยกาถากะเล่ป้อบาเบลูตက်ลาตะเล่ลูกสุดาอนิกาสาติตันตารันตันตาวิตันอะไนปิตันกาการันกุเวตันโตทุกขาสาติปุณะปุณังกาการกาไดโทติปุณะกิยานะกาติตภาติภาตุกาเวกากากุตันวิติงกตังวิเณคาระกตังสิทธังตระนันขยะมิสกาดูอ้อตัวไอ้ตัวนี้แตกมาเลยนะครับอดิเสยอะไรเลยคาเนี่ยตุ๊มาผิดเนี่ยยีเอนี่ได้ผิดกูပြောไล่ตาเปียงๆเหมี่ยวๆเอ๊ะเนี่ยอเนกสาติตันตารางาเนี่ยตันตยาเนี่ยมาเนี่ยสาติบ้องเนี้ยกว่ากินเลยแกอ่ะล่ะพี่ลูกดูดูပြောเอออะไรเค้าเนี่ยอดิเสยก็ไม่ล้วยไล่เนาะอย่างน้อยก็จาบุมาตาบุเนี่ยอดิเสยนี่ไม่ก้าวไล่เนาะตันเนี่ยอีเเละมากินเลยแกะละบีลูกสุดากูไม่ก้าวหน้าตะคูลุบไล่มะก้าวหน้าตะคูลุบพี่น้องไอ้นี่มะก้าวหน้าမျိုးเว้ยนอกถ้าทับพี่แล้วตะคาเนี่ยลุบไล่ลุบไล่เนี่ยด้วยลุบพี่น้องไอ้อะไรอีกูจีน่ะไล่จีน่ะพี่น้องตะคาทับพี่แล้วไอ้นี่มะก้าวหน้าอีลุบไล่ดีมะก้าวหน้าอีกูลุบพี่น้องขันธ์พี่น้องถ้าลุบจริงถ้าลุบจริงพี่น้องถ้าลุบเอ๊ะดูอัธรรพันธ์ลุบพี่หนีนี่ล่ะกูอนิกสาติลูกสาตินี่อ้ายผิดอ่ะดิอ้ายผิดนี่ล่ะอนิกสาติลูกตันดารันลูกสระกะเอ้อหลูမျိုးတခြားလဲလဲနဲ့ကျင်လဲနေတာကိုတန်တရားလို့ပြောတယ်ဒီနေရာမှာကျို့ပြောတာဟုတ်အဲ့ဒီတန်တရားဆိုတာကတန်တရားတဲမှာကျုပ်တို့တွေတွားလဲနေတာမဟုတ်ဘူးရနော်ကျုပ်တို့တဲမှာအဲ့ဒီတန်တရားကြီးကလားလဲနေတာလို့ဒီလိုပြောရမှာကျုပ်တို့ယင်တဲ့နှလုံးထဲမှာဒီတန်တရားကြီးကလားလဲနေတော့အနေကဇာတိတန်ดารันတန်ดาဝိတံအနိဗ္ဗိတံဆိုလို့ဇာကြီးတဲကိုတို့ပြေးလွားပြီးတော့နေခဲ့ရတာတဲ့အဲ့ဒီလိုမျိုးလို့ဖျားနေပြီးတော့တကားတဲ့ဥဒန်းလောက်တော်မူလေဥဒန်းဆိုတာဥဒါနပါဇက်ထဲမှာတက်လာစိတ်ကြီးတဲ့အခါမှာကြီးလို့မလို့စိတ်ကြီးတာလေးတိုင်းတက်လာတဲ့စကားကလေးကိုဥဒန်းစကားလို့ပြောပါဥဒန်းတာကလေးပေါ့ဥဒန်းတခြင်းကလေးပေါ့အဲ့လိုနဲ့သူတက်လာလိုက်တာဘာဖြစ်လဲဆိုတော့ဟေးတဏယောက်ျားလက်သမားတဲ့မင်းတို့ငါတွေ့ပြီတဲ့မင်းနောက်ကိုတဲ့ငါတန်တရာလို့ဆိုတဲ့ခန္ဓာအင်းကြီးကိုမင်းသောက်လို့ရမယ်ပြင်သေးသလားတဲ့။ဟောသူတယောက်တည်းကျေးဝါနေတာတခြင်းနဲ့မှတော့ဒါ။မင်းဟာလေဟိုးတဲ့မင်းသောက်ပြီးသားတဲ့အခါတဲ့အရှင်ကြီးရနေလေးတိုင်းပြည်များလေးငါအပုံချိုးပြပြလိုက်ပြီတဲ့။မင်းနောက်တော့အိမ်သောက်တော့ဘူးတဲ့။ဟောသူပြောတဲ့ခါတဲ့ဒီသူရွတ်တဲ့ဥဒန်းစကားလေးရဲ့အဘိဓိယပေါ့ဗျာ။အဲ့လိုကြီးသူပြောတာ။အဲ့တော့ဒါပါပြောတာတုံးလို့နေလို့ချင်းကျုပ်တို့ဗျာအဘိဓာနဲ့ဒေါမနတလို့ဆိုတဲ့ကံရဲ့အကြောင်းတရားတွေကိုตัวนี่พี่ส่งๆดีๆเนี่ยหนีไล่ตาบนมาปีปี้ตะกะล่ะตุกันนี่ไม่ปิ้วหรอกดีกันนี่ไม่ปิ้วอ่ะจ้ะดีกันนี่ไม่ปิ้วกันนี่ม้าได้คาจ้ะတော့อดิษฐะปิ้วแกกูเนี่ยปုံซันกัมปုံซันนี่บ่กัมปုံซันนี่แหละอกุญแจชี้ไปไล่บาผิดเลยทีนันปูรณาอ๋ออะห้องผิดแกกิเลสตานี่แหละกုံมีนวนัตติตัมโบตัมโบอติผิดแกนวนอติผิดแกตัมนวนตัมโบအတိဖြစ်တဲ့ကိလေသာတွေလည်းနတ်တိမရှိတော့ဘူးလက်ငင်းလည်းကိလေသာမရှိဘူးအတိတ်ကဖြစ်တဲ့ကိလေသာတွေလည်းကုန်ပြီ
အဲ့လိုမျိုးလို့တခါတဲ့ပြောတာဟိုးဒါဘာဖြစ်လဲအတိတ်ကိလေသာလဲကုန်ပြီပြည့်စုံပါကိလေသာလဲကုန်ပြီနဝနာတိတံဘောဝဥရဒာစိတ်ဓာယတိကေဘောဝတမေအနာဂတ်ဘောဝကိုလည်းဘယ်လိုမှတလန်းလန်းနဲ့မလန်းတော့အနာဂတ်ဘောဝဆိုတာအသေးပြီးနောင်ဖြစ်မဲ့ဘောဝလို့လည်းမမှတ်ပြီးကြနဲ့နော်ဆိုလိုတာတော့နောက်ထပ်နောက်ထပ်ချက်ချက်